ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلله فلا هادي له وأشهد أن لا إله إلا الله وحده لا شريك له وأشهد أن سيدنا وسندنا ونبينا ومولانا محمدا عبده ورسوله صلى الله تعالى عليه وعلى آله وأصحابه وبارك وسلم تسليما كثيرا أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم يا أيها الذين آمنوا اتقوا الله وذروا ما بقي من الربا إن كنتم مؤمنين فإن لم تفعلوا فأذنوا بحرب من الله ورسوله وإن تبتم فلكم رؤوس أموالكم لا تظلمون ولا تظلمون آمنت بالله صدق الله مولانا العظيم وصدق رسوله النبي الكريم ونحن على ذلك من الشاهدين والشاكرين والحمد لله رب العالمين दुनिया लोका मा लूजेलो फिला बीरे न पाइमा दी दुनिया लोका मा अतसबो टको अतशेबो टको मिमी बवागो याटी वो टको दुनिया लोका मा साबो तौफो सोरा लो अट साबो तौफो टका सीबो शाबो ले लो अट एरा जो इस्लाम तादना का सीबो शारा गो एरा गो फरस्ट ये नाउ मा फरस्ट टकूलो तमन में सल्लल्लाहु अलैहि वसल्लम का अमीशी गए फरीज़ा तुम बादल फरीज़ा हलाल शाफी जेंगा फरस्ट ये नाउ मा फरस्ट टकूलो तमन में सल्लल्लाहु अलैहि वसल्लम का अमीशी था रजा सीबो शारा काउने अलोशते नाउ तमन में सल्लल्लाहु अलैहि वसल्लम का अमीशी दे अल-यदुल उलिया खैरुम मिन अल-यदिस सुफला अपोगा लका औका लथ पू काउन अपोगा लका औका लथ पू काउन सुरे दबो अपोगा पीरे ल काने ल hlure ल एरी hlure लका यूरे लथ पू काउन ने लु प्यो को hlure दु ताने दु फिर या hlू बो तान बो सोरा का को मा पसन ngwe चे शिया शिबो सोरा का सीबो शाबो लो राजा इस्लाम का सीबो शा खाइने मशाने लो मब्यो था सीबो शाबास सीबो शारा को टाइटोन था तमन में सल्लल्लाहु अलैहि वसल्लम का बलाउ थी टाइटोन था ले सो तमनो अमेशी दे वे तोरे मा त्वा बीरो ठिन ख्वे बीरो एरी ठिन जी को पखों बो मा टिन बीरो ला बीरो जेरे मा त्वा याउं ला दी तू म्याशी मा लफ्यां बी टाउं ला था पो काउं दे लो तमन में सल्लल्लाहु अलैहि वसल्लम का अमेशी दे बुखारी है हदीस पे तू म्याशी मा त्वा टाउं पेजिन पे में म पेजिन म पे में मैं ठिन ख्वे बीरो याउं लो शिन लो या में सो तमन में सल्लल्लाहु अलैहि वसल्लम का अमेशी था ए जो तमन में सल्लल्लाहु अलैहि वसल्लम शेमा अबू दाऊद मा दी हदीस ना था लु त्यो ला बी टाउं नो तमन तो सही सो गए तो सही सो बीरो तू मा बाशी ले सो तू को मे बीरो तू मा शी रे हा को जुला खाइने तू मा इ मा ख्वखेले तलों शी दे साउंड बाइन शी दे तमन में सल्लल्लाहु अलैहि वसल्लम का एरी ख्व को लेलान तिन बीरो याउं ने साहबा रे को बदु वे मले तयों का दिरहम दब्या ने तमनो ठप बी मे दे बदु आ दी ठप पो बी पे मले पो पे दे तू को तमन में सल्लल्लाहु अलैहि वसल्लम याउं लाइक दे जो दिरहम दब्या तू को पे दे दा मे ऐं अट्वट को तौ नाउ दब्या ने ब्यो दे पौस सिं ये ठेका दी तान त्वा वे ला के वे ला दे फिर तमन में सल्लल्लाहु अलैहि वसल्लम को रे मिमी लन ने एरी पौस सिं मा लक काइन को तमन को राइन तिता लक काइन को ठे बे दे तो तू को ब्यो दे त्वा न पत लाउ मे को म ट्वे दे दा ने सीबो शा त्वा दबो ठिन त्वा ख्वे अलो लो सो एरी नाउ मा तू ला दे खा जरो ngwe दे अदब्या दे म्या जी तू या बी दो म ला तमन में सल्लल्लाहु अलैहि वसल्लम चनो हदीस दे मा ट्वे तमन में सल्लल्लाहु अलैहि वसल्लम टाउं सारा को म चाइ बु को बका ने को hlू दे दु तान दे दु को सीबो शा दे दु फिर ता को बे लो ला एरा जा हदीस तबो माज़ साद इब्न अबी वक़ास रज़ियल्लाहु ताला अन्हु तखेंगा तखाउ तू चामाई मा काउं फिटे न लो हार्ट अटैक फिटे फिर तो हार्ट अटैक फिटे खामा तमन में सल्लल्लाहु अलैहि वसल्लम का तो अभी लूम मा मेबो द्वारे तमन ची वो द्वारे खा एरी मा तू को तू हज़रत साद इब्न अबी वक़ास का नौसों छे याउ बी लो ठेन लो तू तमनो ब्यो दे तमनो चनो मा तमी त्याव बे ए दो तू मा तमी त्याव बे सी दे नाउ मा रो लगा नाउ थ ता तमी दे ला छिन मिन एरी तमी का ले ऐनाउं चा बी ချမ်းသာတဲ့အတိုင်းဝိုင်းမှာအိမ်အောင်ကြထားတယ်အဲ့ဒါကြောင့်ကျွန်တော်
Jono Pine Samu Along go to light chene, Jono, was he at Magame, Taman Sala, some Lamakamu. Arane to Pian Tombo Napo, Edulune Shaw and Shine, and also Tombo double. Mataman Sala, some two good lacanata, for solo stobby, was solo so casir, a Tombo no Yare. Elda Mustab Kako, now so Mare Kajain, Ko Pine Samu, Tomo no with a shop in Mara Pukaun. Alone Lonzonga attained a Tomo no Bon Tibia, Margin, she the detail of Malumaya, Chariot Kaquimabu. Now so change my mara. Anything Taman Sala, some Amashi as a Sadi bin Abi Waqas radiyallahu ta'ala. Mitazugo, Potad Migo, Tumyashima, Lapshan Bidoma, Town Same Bawa, Tagera, Tapu Kaunaga, Turogo, Chanda, Jeware, a pine, Tagera, Tumyashima, Lapshan Ziamalu, Bene, Chanda, Jeware, pine, Tageraga, Po Kaune, Taman Sala, some Amashi, Bukhari hadith, but dear this guy. Tamanumia Sallallahu, some Alum Shubo to go, Quimapuke. Hazrat Kab ibn Malik radiyallahu ta'ala, Tabuk ma to Laimatabu, Madwa get to go, young Aze by cart locate to go, social by cart locate, Taman Sallallahu, some Baduma Tune, Sagama Pioyabu locate. Now some to Yatabago, Allah Kabulolote, Quran Chanomia, Ayachala, Vala Salasatil Ladina Hulifu, anything to one tabi Taman Sallallahu, some Shigolabi Bior, Chano Pine Saimu Alungu Chano to light omen. The Dunia Town, the Pine Samu Town, Chono Allah and Tuare Kama, Chono, a hand tap your door. That's a cold lume, Tamano Lamakan ever two good. No one Lamakan, Taman. A cold lume of you. The two hardy, but the two divide Tiara, two go let Tomo the Bombe, Taman Masala, some Lakan get it, Suratia. At the Lube, now Sami the Batuma, Shred on the dome sheet, Shred on the dome, as Habama Mashi, Tuma. To Labi Taman Masala, Islam go paid it to Tamano Lamakan ever. Now so Tamano Eddie Shredongo, you will my pit later, Simpianet, Duga Biore, Era Gia Palau, a pin Tamano, Anne Pilale, so Tiago Tiloshin, Dayabaya, and Yellow Amenshi. The Geram Tiantin di Sahabile, Hazat Ubakar Siddiq, Raziallahu Talan, Pio, the Lobe to Le Biora. Jono Ema Bama Matagebu, Alo, Hazat Ubakar Siddiq, Raziallahu Talan, Egaha, Alo Yuladu. The Sahabile, Alo Yulaga, about Kumachana Mashiro, the Metamano Tuhagu, Lama Kangebu. Era Jamulu Siwa Sharaga, Kaune Kisarema, Shaba, Pueba, Goa, go to a Taba, go tat mitra go Tageba, Dari Kaune Kisarema, Goa Chanda Makozakat Peluyame, Sataka Peluyame, Lilla Luk Peluyame, Luluyame, Tanuyame, Kaune Kisa, Rada Kaune Kisa, Hazatuma Raziallahu Talant Kinga Mishide. Lutia Ibadat Alu Tenamas Rosa Ta solution, and to take the ball jar, to a Naya Miasi Shima, Shuma, to the Toromimia to bear. Dabi me Ake Eri Luga, Badai Lote, Ibadat Lote Duga, Siwa Mashabu, Dunia Alomalobu, to Siwa Share Alomalo, who say no, Namia Sishima Tiluga, a semishido. Diluga a semishido. Dinia loco lonely, they may Siwa Share Locomolo, Nashima to the Asemishu. Dajamu, Piamiro Islam Maleta Maima, Piami Tira Lushi. Dine to Tapaka, Dunia Yellow, Siboy, Shagere to the Eduduri, Ataku Yaukera Tria, Khalifaji Lebalo Luchi, Khalifaji Lebalo, Sofarega Maho, Sofa Chano da Chano Tire, Alo, Madina Mu Mamazede Nabuima Nede, Taman Sallallahu Islam, Tembera de Gotinure, Bab Tembele, Korana, this Nepata Bido, now Sara Tautaba, Sibuama Badunia, Lomamelo, Butaniaga, Sabu Yaula, and Salate, Sabu, Mashibu solution by Maupine like there. Khalifaji Lebalunchi. Siwa Share Duri, Ashra Mubashara, Tamanma Sallallahu, some Tatain de Ma, Janatwa, Melupiogered, Timale de Tabu, Tamanma Sallallahu, some Janatilo Piogere Sabariga, Miajibe, Miaji, and then no more. Demedi Sayo got Tatain de Ma, Piogere Sayo, Era, the Ashra Mubasharas. Tamano Tatain de Ma, the Sayo, Piogere, Daddy Alun, Janchi, Siwa Share, a Tabain, Aloaga, Sahabari, Alum, Tilushin, near Alo Locaredube. Era John. Hadith about Mataman Sallallahu Alaihi Wasallam. Man talaba dunya halal and Lutiaka dunya go halal shabu diyatne dunya share. Now Lutiaka istifafan anil mas'ala. Now tumyashe ma lapsha matang yao. Ko thainte me so the niyatne siwa share. Wasayan ala ahli ko mitazu twa ko share. Ta'atufan ala jari ko ye pawin chinga lu de twa aini jin turo de ko a pyan bi do kaung sa bo twa ko Dunia Share solution. Lucky Allah Yawm al Qiyamah. Qiyamat ne matu Allah ne twere akhaja solution. Wawajhu mislul qamar laylat al badr. La bi nyaga la lu be tu myenaga lin thain ni me.
အဲ့ဒီလိုမဟုတ်ဘူးနဲ့ဒုနီယာရှာတာကမာနထောင်ဖို့သူများကိုကြောဖို့အဲ့ဒါမျိုးနဲ့ဆိုရင်တော့အလ္လာဟ်စိတ်ဆိုးမယ်လို့ဟာဒီစ်တော်ထဲမှာလာထားတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒုနီယာကိုတော့ရှာရမယ်ပြုရမယ်ဒါပေမဲ့အစ္စလာမ်ကစီးပွားရှာတဲ့ဟာမှာအစ္စလာမ်ကတချို့စီးတွေပေါင်းနေအစ္စလာမ်ကပြထားတယ်စီးပေါင်းကနာအဲ့ဒါလေးတွေပြထားတယ်အဲ့ဒီပုံစံနဲ့ကျွန်တော်တို့စီးပွားရှာမယ်ဆိုလို့ရှိရင်ကျွန်တော်တို့အောင်မြင်တဲ့သူတွေဖြစ်မယ်အဲ့ဒီစီးတွေပေါင်းနေကြော်ပြီးတော့စီးပွားရှာမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အတွက်ကတိတ်အန္တရာယ်ရှိတယ်ဒါတွေအားလုံးကအဲ့ဒါကကျွန်တော်တို့အတွက်ကောင်းမှာမဟုတ်ဘူးအစ္စလာမ်စီးပွားရေးနဲ့ပတ်သက်ပြီးတော့အစ္စလာမ်ကစီးပွားရေးနဲ့ပတ်သက်ပြီးဘာတွေကိုဘယ်လိုပြောတယ်လဲဘယ်လိုလုပ်လဲဆိုတာကိုအဲ့ဒါကိုနည်းနည်းလေးကျွန်တော်ပြောပြမယ်အစ္စလာမ်မှာစီးပွားရေးဒီလိုအစ္စလာမ်ကစီးပွားရေးစနစ်ပုံစံမျိုးနဲ့တော့အစ္စလာမ်ကပြောမထားဘူးကျွန်တော်စီးပွားရေးစနစ်တွေရှိခဲ့သလိုဆိုရှယ်လစ်စနစ်စီးပွားရေးစနစ်တစ်ခုကိုအခြေခံပြီးဖြစ်လာတဲ့နိုင်ငံရေးတစ်ခုပဲအဲ့ဒီတိုင်းအရင်ရှင်စနစ်ဒါမှမဟုတ်လက်ရှိပြောနေတဲ့ဈေးကွက်စီးပွားရေးစနစ်ပေါ့ဒါတွေလည်းစနစ်တစ်ခုဒါပေမဲ့ဒီစနစ်ပုံစံမျိုးတော့အစ္စလာမ်ကပြောမထားဘူးဒါပေမဲ့ကုရ်အာန်ဟဒီသ်ကိုလေ့လာခြင်းအဖြစ်စီးပွားရေးနဲ့ပတ်သက်ပြီးကျွန်တော်တို့အစ္စလာမ်ကလည်းတိတိကျကျကိုတိတိကျကျအစ္စလာမ်ကပြောထားတာတွေကိုတွေ့ရမယ်အစ္စလာမ်စီးပွားရေးနဲ့ပတ်သက်ပြီးတစ်ခုကတော့တခြားစီးပွားရေးစနစ်လို့ကျွန်တော်တို့ဒီဈေးကွက်စီးပွားရေးစနစ်မှာကြာတော့ law of demand and supply ဆိုပြီးတော့ဝယ်လိုအားနဲ့ဝယ်လိုအားနိယာမဆိုပြီးတော့အဲ့ဒါကိုအခြေခံထားလို့အစ္စလာမ်ကလည်းဒါကိုတစ်ဖက်ကနေပြီးတော့လက်ခံထားတယ်ဝယ်လိုအားနဲ့ရောင်းလိုအားနိယာမတဘောစီးပွားရှာတဲ့အခါမှာလွတ်လွတ်လပ်လပ်အပြိုင်ဆိုင်လူတွေကိုလွတ်လွတ်လပ်လပ်စီးပွားရှာခွင့်ပြုရမယ်လူတွေလောလောဆယ်ဘာလိုအပ်နေလဲလိုအပ်တဲ့ချိန်မှာလိုအပ်တဲ့ဟာကိုဈေးကွက်ထဲမှာသွင်းလိုက်အဲ့ဒါဆိုလို့ရှိရင်ဒါဒီဝယ်လိုအားနဲ့ရောင်းလိုအားညီမျှသွားလို့ရှိရင်စီးပွားရေးအဆင်ပြေသွားမယ်ဒါကိုအစ္စလာမ်ကလည်းတစ်ဖက်ကနေပြီးတော့လက်ခံတယ်ကျွန်တော်မြတ်ကုရ်အာန်ထဲမှာလောရှမကာမင်းရှိတယ်နာဟ်နူကဆမ်နာဘိုင်နဟူမအီရှတ်ဖီလ်ဟယာတ်ဒုနီယာဝရဖာနာဘာဒဟမ်ဖောကဘာဒ်ဒရဂျတ်ليتخذ بعضهم بعضا سخريا ဆိုရာဇိုခရုမှာအလောရှမကာမင်းရှိထားတယ်ဒီစီးပွားရေးနဲ့ပတ်သက်ပြီးလူတွေရဲ့ဘဝမှာငါအလာရှင်ဘက်တာတွေကိုခွဲခြမ်းထားတာဒါကြောင့်တချို့ကိုတချို့ထက်တာအောင်လုပ်ထားတယ်အဲ့ဒါဘာကြောင့်လဲဆိုတော့တချို့ကတချို့နဲ့အလုတ်ယူအောင်ဆိုပြီးတော့တချို့ချမ်းသာအောင်လုပ်ထားတယ်တချို့ကြတော့စင်းရအောင်လုပ်ထားတယ်တယောက်နဲ့တယောက်အလုတ်ယူပြီးတော့မှကိုယ်ဖလဲလို့ရအောင်ဆိုပြီးတော့အလောရှမကလုပ်ထားတယ်အဲ့တော့အဲ့ဒါပဲအလုတ်ယူမယ်ဆိုအလုတ်ကတစ်ဖက်ကလိုအပ်တဲ့သူရှိတယ်နောက်တစ်ဖက်ကလုံမဲ့သူရှိတယ်အဲ့ဒါလိုပုံစံမျိုးနဲ့လှုပ်လိုက်လို့ရှိရင်ဒါဝယ်လိုအားနဲ့ရောင်းလိုအားဆိုတဲ့ဟာကိုအစ္စလာမ်ကလက်ခံထားတယ်လို့ပဲနောက်တမန်တော်မြတ်ဆလ္လာလ္လာဟ်အလိုင်းဝါဆလမ်ရဲ့လက်ထက်မှာဟိုတောကနေပြီးတော့တချို့တောသားတွေမြို့ကိုတက်ပြီးတော့စီးပွားရှာဖို့လာတာတောကပစ္စည်းတွေရောင်းဖို့လာတာတွေရှိတယ်တောမှာထွက်တဲ့ပစ္စည်းတွေဟင်းသီးဟင်းရွက်တွေရောင်းဖို့လာတာတွေရှိတယ်အဲ့ဒီမှာတချို့သူတွေမြို့ကလူတွေကသူတို့မလာခင်ကြိုပြီးတော့မှသွားပြီးသူတို့ရှိကနေဝယ်လိုက်တယ်ဝယ်ပြီးတော့မှငါရောင်းပေးမယ်ငါသွားပြီးတော့မြို့မှာရောင်းလိုက်မယ်ကွာမင်းတို့ဘာလို့ဒုက္ခခံပြီးမြို့မှာတက်ပြီးတော့မှလာပြီးတော့ရောင်းမလဲဆိုအဲ့ဒါလိုဟာကိုတမန်တော်မြတ်ဆလ္လာလ္လာဟ်အလိုင်းဝါဆလမ်ကခွင့်မပြုခဲ့ဘူးတမန်တော်တားခဲ့တယ်တာဝန်နာစလူတွေကိုလွတ်ထားယာဇ်ကုလ္လာဟူဘာဒ်မန်ဘာဒ်အလောရှမကတချို့ကိုတချို့ကအလ္လာဟ်ကရိုဇီပေးနေတာမင်းတို့လွတ်လိုက်ကွာလို့တမန်တော်မြတ်ဆလ္လာလ္လာဟ်အလိုင်းဝါဆလမ်ကအမိန့်ရှိတယ်ဒါပေါ်တမန်တော်မြတ်ဆလ္လာလ္လာဟ်အလိုင်းဝါဆလမ်ကရောင်းမဲ့သူနဲ့ဝယ်မဲ့သူရားတယ်မှာတတိယလူဝင်တာကိုတမန်တော်ကဒီမှာညှင်းလိုက်တာလက်မခံတာဘာလို့လဲဝယ်မဲ့လူရောင်းမဲ့သူဒီနှစ်ယောက်ဓာတ်ရိုက်တွေ့မယ်ဆိုလို့ရှိရင်ဈေးကွက်ထဲမှာဖြစ်လာမယ်ဒီစီးပွားရေးမှာဝယ်လိုအားနဲ့ရောင်းလိုအားခုနပြောတဲ့ဒီ law of demand and supply ကသူ့ဟာနဲ့သူဟန်ချက်ညီနေလိမ့်မယ်ဆိုတော့တောသားကသူတောမှာထွက်တဲ့ပစ္စည်းတွေကိုမြို့မှာသူလာပြီးတော့မှရောင်းမယ်ဆိုရင်တင့်တော်တဲ့အမြတ်တစ်ခုသူလည်းထားမှာပဲအမြတ်ယူပြီးရောင်းမှာဒါပေမဲ့တောသားသူ့မှာဆိုတော့သူကတောကိုပြန်ရမယ်သူ့မှာရှိတဲ့ငါသည်တောကိုပြန်ရမယ်အဲ့ဒီအတွက်ကြောင့်သူအကြာကြီးတာကိုထားမှာမဟုတ်သူအိမ်ပြန်ရမယ်ဒီပစ္စည်းကိုပြန်ယူမသွားဘူးအဲ့ဒီအတွက်ကြောင့်မလို့သူဒီအချိန်တိုတွင်းမှာသူ့ရဲ့လိုအပ်တဲ့အမြတ်စွန်းရမယ်ဟာအမြတ်ကလေးတစ်ခုတတ်မှတ်ပြီးတော့သူလုပ်ပြီးသွားလိုက်မှာပဲမဲ့ခုနလိုတတိယလူဝင်လာလို့ရှိရင်ကြတော့တတိယလူကဘာလုပ်မလဲအဲ့ဒီပစ္စည်းကိုယူလာမယ်မြို့မှာသူတင်ထားမယ်ဒါကိုထားမယ်သူကကြတော့ဈေးတောသားလို့ဈေးလေးပါလေ short ပေးမှာမဟုတ်ဘူးအမြတ်ကိုဟိုတောသားရဲ့အမြတ်တောသားကတခုသူကတခါအမြတ်နောက်သူ့ရဲ့အမြတ်ပေါ်မှာဒီတတိယလူကထပ်ပြီးအမြတ်တင်မယ်အဲ့ဒီလိုဟာမျိုးတွေမှာဈေးကွက်မှာဒီစီးပွားရေးတွေကဟန်ချက်မညီတာလေးတွေဖြစ်လာလိမ့်အဲ့ဒါကြောင့်မလို့တမန်တော်မြတ်ဆလ္လာလ္လာဟ်အလိုင်းဝါဆလမ်ကတတိယလူကိုအဝေမခံဘူးတစ်ဖက်ကနေတမန်တော်မြတ်ဆလ္လာလ္လာဟ်အလိုင်းဝါဆလမ်ကဟာဒီသ်မှာမရှိတယ်အင်နလာဟ်ဟူဝလ်မုစအီရုလ်ကာဘီဒုလ်ဘာစီတုလ်ရာဇစ်အလောရှိမြတ်ကစီးပွားရေးတွေကိုစီးပွားရေးမှာဈေးနှုန်းတွေကိုတတ်မှတ်တာအလားပဲလို့တမန်တော်မြတ်ဆလ္လာလ္လာဟ်အလိုင်းဝါဆလမ်ကတစ်ဖက်မှာအမိန့်ရှိထားတယ်။သဘောကဈေးနှုန်းတတ်မှတ်တယ်ဆိုတဲ့သဘောကခုနပြောတဲ့ဒီဝယ်လိုအားနဲ့ရောင်းလိုအားပုံစံကိုပဲအလ္လာဟ်ကခွင့်ပြုထားတယ်ဆိုတာဘယ်အချိန်မှာဘယ်ဟာကလိုအပ်နေမလဲအဲ့ဒါကိုဈေးထဲမှာကိုကတင်လိုက်လို့ရှိရင်ရောင်းလိုက်လို့ရှိရင်ကိုကအမြတ်ရမယ်။အခုလက်ရှိအနေထားမှာဆိုရင်ဥမာအနေနဲ့ mass data အခုကအလုပ်ဖြစ်မယ်လူတွေက mass တွေလိုနေတယ်ဒီ mass တွေမျက်နှာဈေးတွေကိုကိုကရောင်းမယ်ဈေးကွက်ထဲမှာတင်လိုက်မယ်ဆိုလို့ရှိရင်အလုပ်ဖြစ်သွားမယ်ဒါပဲအဲ့တော့ဒါကိုတစ်ဖက်ကနေရှရီယတ်ကအစ္စလာမ်ကတစ်ဖက်ကနေပြီးတော့မှလက်ခံတယ်ဒါပေမဲ့လက်ခံတယ်ဆိုပေမဲ့လည်း
Zegua Sibai Sane Gilo, Bama, Simishi, Baumishi, Chaitolo, Siwa Shakwa, Lurain Chanda, Jindain Chanda, Luranko Siwa Kusha, Kovako, Chanda, Dilun Chanda, Bama, Kuchintia Bain Sanya, Luamia, Tuako, Choshi Meha, Darigo, Kayu Saisia, Malure Hari, Darigura Islam Galamaka, Islam Bakani, Bilotacho, Siwa Rima, Siri Bounty, Cut Happy. DC boy, Dilolo, Daga Dilolo, Daga Dilolo, Daga Di Tantanello, Darilolo Tat. Chomi Bua Islam Bakani Biloba, Tata, Baum Katare, Baum Tongushi. Takugaro, Alashimia Bakani Biloma, Katare Baum. Now Kugajaro, Ocho de Durego, Petare, Crimputare, Seabaum come. Now Kuajaro, Cochin Diaba Sanya. Well, Lutia, Cochin Diaba in Zarita by Sanyama, Lutiauka, Lugaon solution to the Kohane, Cochin Diaba Sanya, Luripia Piama, Chibi Tuhatu, Tamni Mekisaribo. Patma Udongaro, Allah Shimebakani, Biloma, Tame, Tamniche, Allah Bakani, Biloma Lomea, Uma Halal, Haram, Siwai, Matamatare, Loshmeka, Dari Malowa, Merosiwasha, Haram, Haram Suraga, the Gerem Janchi, Amir Islam Mashide, Haram Suraga, Akanta Shide, Halalga, Akanta Mashide. Haram Garo Akanta Dari Haram, Yola, the Dari Malone, Atone Siwa Mashane. Longazare Pongane Siwa Mashane. Adulopona Munam, now Siwaima, Pisido go to long tabi, go round them at Zechi on low, Machiji on low, Zechi de Kajama, Toby Young, Damo Zegua Kumapia on low, Koya, the Paka, Piansane du Labi solution, Erika Giant, Zedigo, Mahatia, Shobi Young, Elopona Muri. Dari Guro, Islamga. Tamnitare, Allah Bakani no Gorea Tamnitabi, Tamnichat. The Tamnichat e Alungu Pianchi, Batriano, so Tayao Tel Lavaji Omu Dara with Slamga. Zegua Takuma, Lutiauka, Tayao Tel, Zegua Takulongu, Lavaji Otare, Tu Lochin and Lome, Tu Gazajin and Gazame, so the Zegua Piama, Zegua Kahanja Maniro, Lure Tuaku, Tintore, Zenone, Lure di Yama, Hodo, Zeriga, Konkaila Lime. Zeriga Chila Lime, Dariga Betima Chimle solution, Monopoly de Pilare Katan, Teo Tega, Zego, Okologo, Taintare, Putare, Olashi Pinide Hari, Dari Trial, Elo Hamurigo, Islamga Data. Hiloponanego, Slamga Mapaimu, Dariga Pine, Darigo Lotar. Narku, Shariat Tatare, Sorehaga, Alaga Tatare, Suraga, Dariga Koran Hadis Kat Saint Jonorugo Tatar. Lutia, Ona, Miro Dago, Shariat Tao Ditain Lolo Pure Taram, Hopu. Shariat Bakani, Broma, Mino, Timbalus or Lutianetia own out to Kojematu, the Chua Dao Count Elutime, the Chua Eddie Count Elutine, not Yoka Macamulo Time. Now data the Kuma, Dao Count Elutine, now data the Kua, Luriga Dao Macamulo Time, Lure Tianetia, Matujabu, own out Sinzabo, Matujabu, Pawunchi, and a Tago Libero, Tianetia, Matujare, a Kajaro, Era Jamlu, Dita Miro Amiro, that Tamala Subroma, Lula Quimpube solution, Baluma Pilane, Mam Hope. Era Loshmeka, Kit timer. Data Daima. Lurain, low at a same me, Harry Gube, Alabacani, Tama Peta. Alabacani, Tama Piatam Peta. Balula Lurain go on on Tama solution, Tiaka Damu Tama, not Tiaka Edidema, not a jump Yaja Kucha, Bidoma, Pia Bidoma, to Edigan, Lutot Walin. Era Jamulu, Islamga Damu Ho. Uleshi, Kitamiama, Bianchi Miado Apse. Hello, Tamatare, Tanangana, Tananga, Tuma, Mosiboy, Nepatabi, Tamatare, Tamia Chati, Tariga Tuma Ho, not the Chori Majaro, the Chua Dago, Long Lao Delutine, the Chua Malone Labu, now Tahadigo, the Chua, Edurham Yuri, Trial, Daro, Takuga, Slamga Siboy, Matakua, Allah Bakani, Tamnit, Tamniche, Alane, Allah Rasul Bakani, Tamnit Hare, Tamni Chetaku, the Islam Madab, Betar. Now the Kuga Jaro, Islamga, Quimputaraga. Eraga or Allah Rasul Bakani, Tamni Chakaro, Amiera and Twakubeda. Amiera and Peromada Young Lebumushu. Be any Tama Chipche, Daga D time Epshim. Narku Ajaro Ocho Teduri, Turego Jaro Islamga, a Chedine chain capo Muti Bido, Jai Tamni Chatego, Tamni Quimputan. Alane Allah Rasulgaro, Haramarina Matama Tabu, Pinelo Tamatabide, Tabime. Eraga Lu Amia Atwako, Nina Nine, Song Show Nine, Kesa Murima, Edilo Harima, Alane La Sulga, Pine, Piobi Me, Lure, Anita, Chinine, Chinkagu, Chibidoma, Ochote Duriga, Tarigo Turori, Jai, Apse Tamye Chin, Turotamye Loya, Uma Pifeka Pina Shinega, Uma to Kubed, Yoshine, Uma Litukua, a gave Ludima 1 yoga pin, 1 yoga pit.
အဲ့ဒီလိုအခါမျိုးတွေမှာဝမ်းပြက်စီမဲ့အစားအစာတွေကိုဈေးမှာမရောင်းရဘူးဆိုပြီးတော့မှသတ်မှတ်လို့ရတယ်။မတင်မော်သီးတို့ဘာတို့အဲ့ဒီလိုအသီးတွေဝမ်းပြက်စီမဲ့အသီးနှံဈေးထဲမှာမရောင်းရဆိုပြီးတော့မှဒါအုပ်ချုပ်တဲ့သူတွေဘက်ကနေပြီးတော့မှအမိန့်ထုတ်ခွင့်ရှိတယ်။အခုလက်ရှိကျွန်တော်တို့ကြုံနေရတဲ့ကုသယောဂါမှာလည်းတချို့ဟာတွေဒါနိုင်ငံတော်ဘက်ကနေပြီးတော့မှအမိန့်ထုတ်ပြန်ထားတယ်။ဒါတွေကိုလည်းကျွန်တော်တို့လက်ခံရမယ်လိုက်နာရမယ်ရှရီယတ်ကဒါတွေကိုလည်းခွင့်ပြုထားတဲ့အစိုးရဘိုင်းကနေယာယီအဖြစ်ကျွန်တော်တို့ဒီယောဂါဖြစ်တဲ့အခိုက်အတန့်ကာလအတွင်းထဲမှာဒါတွေမလုပ်နဲ့ဆိုကျွန်တော်တို့ဒါတွေကိုနားထောင်ရမယ်လက်ခံရမယ်ဒါအဲ့တော့ဒါကတစ်ဖက်ကနေပြီးတော့မှအုပ်ချုပ်တဲ့သူတွေဘက်ကနေပြီးတော့မှတားမြစ်ချက်ဒါတားမြစ်လို့ရအဲ့ဒါကဘယ်လိုအခါမျိုးတွေနောက်ဒါကဘယ်လိုအခါမျိုးတွေမှာလဲဆိုရင်စီးပွားရေးအနှိမ့်မြင့်တွေဖြစ်လာနိုင်တဲ့အခါမှာဈေးကွက်ပြတ်လာနိုင်တဲ့အနေအထားမျိုးတွေမှာအဲ့ဒီလိုအခါမျိုးတွေမှာလည်းအစိုးရဘက်ကနေတားမြစ်ချက်တွေဈေးနဲ့ပတ်သက်ပြီးတော့စီးပွားရေးနဲ့ပတ်သက်ပြီးတားမြစ်ချက်တွေတားမြစ်လို့ရဒါဒီစတဲ့မှာHazrat Umar radiyallahu ta'ala Hazrat Farooq Azam Hazrat Umar radiyallahu ta'ala ခေတ္တမြမှာကိစ္စတစ်ခုအကြောင်းလာထားတယ် Hazrat Umar ဈေးကိုသွားတယ်တစ်ခါဈေးမှာသွားတဲ့အခါလူတစ်ယောက်ကဈေးရောင်းနေတယ်ဈေးရောင်းနေတာကဈေးကွက်ထဲမှာတခြားသူတွေရောင်းတဲ့ဈေးထက်တော်တော်ကြီးကိုဈေးလျှော့ပြီးလူတစ်ယောက်ရောင်းနေတယ်တခြားသူတွေရောင်းတဲ့ဈေးနဲ့သူကတော်တော်ကိုလျှော့ထားတာနည်းနည်းပါးပါးလျှော့တာမဟုတ်တော်တော်ကြီးကိုလျှော့ပြီးရောင်းနေတော့ Hazrat Umar radiyallahu ta'ala တခင်ကအဲ့ဒီလူကိုအဲ့ဒီမှာမြင်တဲ့အခါအမိန့်ရှိတယ် Imman tazida fi sir wa imma tarfan suq Hazrat Umar radiyallahu ta'ala ကပြောတယ်မင်းဈေးကိုပြန်တင်မဟုတ်ရင်ငါတို့ဈေးကနေတွားတော့ဒီဈေးတွေကနေမင်းတွားတော့ Hazrat Umar radiyallahu ta'ala မောင်းထုတ်တဘောက तू ကဈေးကွက်ပြတ်အောင်လုပ်နေတာတခြားသူတွေအားလုံးရောင်းနေတဲ့ဈေးတုံးကတခုပုံမှန်ရောင်းနေနည်းနည်းပါးတယောက်နဲ့တယောက်အလျှော့တင်ဖြစ်တယ်ဆိုတာဒါပြဿနာမရှိဘူးမယ် तू ကတအားကြီးကိုလျှော့ပြီးရောင်းတော့ဒါကြီးဒီဈေးကွက်ပြတ်မဲ့ကိစ္စပဲတခြားသူတွေကိုပိုင်ဆိုင်တဲ့ရှရီယတ်ကခွင့်ပြုထားတဲ့အကျိုးအမြတ်ကိုရယူတဲ့ကိစ္စမှာအဟံတားဖြစ်နေအဲ့ဒီအတွက်ကြောင့်မလို့ Hazrat Umar radiyallahu ta'ala တို့တခင်ကဒါကိုတားတယ်အဲ့ဒီအတွက်ကြောင့်မလို့ဒီလိုဟာမျိုးတွေမှာနောက်တစ်ခုလူတွေဖြစ်နိုင်တာကအဲ့လိုဈေးလျှော့ပြီးရောင်းတဲ့ခါကျရင်လူတွေကအများကြီးမလိုအပ်ပဲနဲ့လည်းအများကြီးဝယ်လိုက်မယ်လူတယောက်ကဝယ်ပြီးတော့သူတိုးလောင်ထားမယ်ဈေးကြီးသူပြန်ရောင်းမယ်အဲ့တော့ဈေးထဲမှာဈေးနှုန်းဈေးကြီးတာတွေပြုတာတွေဒါတွေလည်းဖြစ်လာနိုင်အဲ့ဒါကြောင့် Hazrat Umar radiyallahu ta'ala တခင်ကတားမြစ်ထားတယ်ကုရ်အာန်ထဲမှာလောရှမကမင်းရှိတဲ့ယာယလဇီနာအာမနူအတီယူလာဟ်ဝါအတီယူရဆူလ်ဝါဥလ်အမ်ရမင်ကွမ်မင်းတို့အာနာပိုင်တွေရဲ့စကားတွေကိုလည်းမင်းတို့နားထောင်ပါဆိုပြီးတော့မှတစ်ဖက်မှာဒါတွေလည်းပြောထားတယ်ဒါကြောင့်မလို့ကုရ်အာန်နဲ့ဟာဒီသ်ကတော့ဒါတွေကိုမတတ်မှတ်ထားဘူးဒါပေမဲ့ကုရ်အာန်ဟာဒီသ်နဲ့မဆန့်ကျင်တဲ့တချို့ဟာတွေမှာခွင့်ပြုထားတဲ့ကိစ္စတွေမှာကိုကယာယီအားဖြင့်ဒီဘက်ကနေပြီးတော့သူတို့တတ်မှတ်လို့ရတယ်ဆိုပြီးတော့မှဒါကတစ်ခုနောက်တစ်ခုကကြတော့ကိုချင်းတရားပိုင်းဆိုင်ရာဒါတားမြစ်တဲ့ဟာအဲ့ဓာတွေကဒီန်ဆိုပြီးတော့အစ္စလာမ်ကိုဒီန်ကိုလက်ခံတဲ့သူတို့တွေမှာပဲဒါရှိမယ်ဒီန်ရဲ့လမ်းညွှန်ချက်တွေဒီန်ရဲ့အမိန့်ပညာချက်တွေကိုကတခြားကိုမှဒီန်ရဲ့တခြားကဏ္ဍတွေရှိတယ်လို့မျိုးစီးပွားရေးနဲ့ပတ်သက်တဲ့ကဏ္ဍလည်းငါတို့ရှိမှရှိရမယ်ဆိုပြီးတော့မှဒီန်ရှိတဲ့သူတွေမှာဒါကရှိနိုင်တဲ့ကိစ္စဒီန်ကပြောထားတယ်အစ္စလာမ်ကပြောထားတယ်ခြေလန်းတိုင်းမှာကျွန်တော်တို့ကိုဘယ်လိုလုပ်ကုရ်အာန်ဟာဒီသ်ကကျွန်တော်တို့ကိုပြောထားတယ်ကျွန်တော်တို့မှာဒီဘဝတစ်ခုတည်းမဟုတ်ဘူးကျွန်တော်တို့မှာအာခီရတ်ဆိုတာရှိသေးတယ်ဒုနီယာကကျွန်တော်တို့ရဲ့နောက်ဆုံးပန်းတိုင်မဟုတ်ဘူးကျွန်တော်တို့ဒီဒုနီယာရဲ့ဘဝပြီးသွားရင်အာခီရတ်ရဲ့ဘဝဆိုတာတွားရမယ်အာခီရတ်မှာအောင်မြင်ဖို့အတွက်ကိုလည်းကျွန်တော်တို့မှာတောကဖီကီထားရမယ်အဲ့တော့အဓိကအောင်မြင်မှုကအာခီရတ်ရဲ့အောင်မြင်မှုအဲကြောင့်အာခီရတ်ရဲ့အောင်မြင်ဒီဒုနီယာရဲ့အတ္တပြအနှဲငယ်ကြောင့်အာခီရတ်ကိုလက်လွတ်ဆုံးရှုံးမခံနဲ့ဆိုတဲ့ဒီအာခီရတ်ရဲ့ယကင်ရှိတဲ့သူတွေအဲ့ဒါတွေအစ္စလာမ်ကဒါတွေကိုအစ္စလာမ်မွတ်စလမန်တွေကိုငကိုတွေကနေယကင်တွေကိုထည့်သွင်းထားပေးတဲ့ခါကျတော့အဲ့ဒီယကင်ကြောင့်မွတ်စလမန်တယောက်ဒီအဲ့ဒါတွေကြောင့်အာခီရတ်ကိုအရှိမထားမယ်ဆိုလို့ရှိရင်သူ့အတွက်ကစီးပွားရေးလမ်းကြောင်းမှာတအားသူတိုးတက်မယ်အမျက်ဆုံးများမယ်ချမ်းသာကြွယ်ဝမှုအလင်းမြန်ဖြတ်လန်းတဲ့သူတိုးတက်မဲ့ဟာတွေသူမြင်ရပေမဲ့လည်းအာခီရတ်ကိုရှေ့မှာထားပြီးသူမလုံမာတွေအများကြီးရှိတယ်ကိုကျင်တရားပိုင်းဆိုင်ရာကိစ္စဥမာအဖြစ်တန်ရိုးရှင်းတဲ့ဥပမာတစ်ခုပြောရမယ်ဆိုလို့ရှိရင်လူတစ်ယောက်ကအခုသူ့မှာငွေကြေးအများကြီးရှိတယ်အခုသူအဲ့ဒါကို investment လုပ်မယ်သူဒါကိုငွေကြေးကိုရင်းနှီးမြှုပ်နှံပြီးစီးပွားရှာတဲ့ခါမှာသူ့မှာလမ်းကြောင်းတစ်ခုရှိတယ်တစ်ခုကကြတော့သူဘာလုပ်မလဲဆိုလို့ရှိရင်လူတွေအတွက်ကိုအပျော်ပါလိုက်စားဖို့အတွက်ကိုအပျော်ပါလိုက်စားမဲ့ကိစ္စတစ်ခုသူလုပ်လို့ရတယ်နောက်တစ်ဖက်မှာကြတော့လူတွေဆင်းရဲတဲ့သူတွေအတွက်ကိုတန်ဖိုးနဲ့အိမ်ယာတွေသူစောက်ပြီးတော့မှရောင်းချပေးမယ်သူ့မှာလမ်းရှိတယ်အဲ့ဒီလမ်းမှာပြန်ကြည့်လို့ရှိရင်လူတွေအပျော်ပါလိုက်မဲ့လမ်းကဖြတ်ထိုးဒါကဖြတ်လမ်းပဲအမြန်ချမ်းသာမဲ့လမ်းပဲအကျိုးမြတ်ကလည်းအများကြီးရမယ်ဒါပေမဲ့ဟိုမှာတန်ဖိုးနဲ့အိမ်ယာဆင်းရဲသားတွေအတွက်ကိုဆိုအဲ့ဒီမှာကကိုကရမှာကနည်းမယ်
ကိုရမှာကနေမယ်အမြတ်ကရမှာကနေမယ်ဒါပေမဲ့ရမှာအာခိရတ်မှာတော့ကိုကဒါတွေကအများကြီးဆဝပ်တွေရမယ်ဆိုတော့လူတစ်ယောက်ကတော့ခုနအပျော်ပါးနဲ့ပတ်သက်တဲ့ဇိမ်ခံအလုပ်တွေကိုသူကအဲ့ဒီမှာသူယဉ်ဤမြုံနာမဲ့အစားအာခိရတ်ရဲ့အကီဒါရှိတဲ့သူအာခိရတ်ကိုလိုအပ်တဲ့သူကလိုလားတဲ့သူကဒီနှစ်ခုမှာသူဘာလုပ်မလဲဒီနှစ်ခုမှာသူဒီလူတွေအတွက်အကျိုးပြုမဲ့ဟာကိုသူလုပ်လိမ့်လူတွေအတွက်အကျိုးပြုမဲ့ဟာလုပ်ဟိုဘက်ကဟာကိုသူလှုပ်ဖို့အတွက်ကိုလူတွေကတခုကတော့ကိုချင်းတရားပြမယ်ကိုလှုပ်လို့ဒါတွေကိုကိုကတော့ချမ်းသာမယ်ကြွယ်ဝမယ်အဲ့ဒါကြောင့်မလို့ဒီလိုဟာလေးတွေမှာပွာသွားမယ်အဲ့တော့ဒီ၃ချက်အစ္စလာမ်ဘက်ကနေပြီးတော့ဒီလို၃ချက်ကိုတော့အစ္စလာမ်ဘက်ကနေပြီးတော့မှတားမြစ်ထားတယ်တားမြစ်ချက်တွေအစ္စလာမ်ဘက်ကနေပြီးတော့မှဒါတွေရှိတယ်အဲ့ဒီလိုပုံစံနဲ့ကိုကလှုပ်သွားမယ်ဆိုလို့ရှိရင်တော့စီးပွားရေးကအောင်မြင်မယ်ကိုကဒုနီယာလည်းအောင်မြင်မယ်အာခိရတ်လည်းအောင်မြင်မယ်အဲ့ဒီထဲမှာအဓိကထားပြီးတော့ရှရီယတ်ကတားထားတယ်အလ္လာဟ်နဲ့အလ္လာဟ်ရဆူလ်ကတားထားတဲ့ကိစ္စတွေထဲမှာအဓိကအတိုးနဲ့ပတ်သက်ပြီးကျွန်တော်အခုတင်ပြမှာဖြစ်ပါတယ်အတိုးနဲ့ပတ်သက်ပြီးအတိုးကဘလောက်အစ္စလာမ်မှာဘလောက်ယွန်ရှာစရာကောင်းလဲဘလောက်ပြင်းပြင်းထန်ထန်အလ္လာဟ်နဲ့အလ္လာဟ်ရဆူလ်ကအတိုးကိုတားထားတယ်လဲဆိုတာကိုကျွန်တော်ရှေ့ဆက်ပြီးတင်ပြသွားမှာဖြစ်ပါတယ်အခုကျွန်တော်မြတ်ကုရ်အာန်ထဲမှာအတိုးနဲ့ပတ်သက်ပြီးတော့အလောရှ်မတ်တခင်အမိန့်ရှိထားတဲ့အာယတ်တွေကိုယင်ပြောပြမှာဖြစ်ပါတယ်အတိုးနဲ့ပတ်သက်ပြီးတော့အဆင့်၄ဆင့်ပေါ့လေဒီလိုပြောမယ်ဆိုရင်၄ဆင့်ခွဲပြီးတော့မှကျွန်တော်မြတ်ကုရ်အာန်ရဲ့အာယတ်ကြားပထမဦးဆုံးကျွန်တော်မြတ်ကုရ်အာန်ရဲ့အာယတ်ကြားတာကတော့ဆူရာရူးမြတ်အာယတ်ကြားဝမာအာတိုင်တုမ်မီရီဘလီယ်ဘူဖီအမွာလင်နာစဖလာယရဘူအင်ဒအလ္လာဟ်ဒီအာယတ်ပထမဦးဆုံးကြားဒီအာယတ်မှာကအလောရှ်မတ်တခင်ကဒီမှာလဲရေဘာဆိုပြီးတော့သုံးထားတယ်အတိုးဆိုတဲ့ဟာကိုသုံးထားတယ်ဒုတိယကကြားတဲ့အာယတ်ကဆူရာနိဆာရဲ့အာယတ်ကြားဝါခဒီမူရီဘာဝကဒနူဟူအန်ဟူဒီအာယတ်မှာလဲရေဘာဆိုပြီးတော့မှသုံးထားတယ်တတိယကကြတော့ဆူရာအာလီအီမရန်ရဲ့အာယတ်ယာအယုလ္လဒီနာအာမနူလာတာကူလရီဘာအဒအာဖန်မူဒအာဖာစရုတ်အာယတ်ကကြတော့ဆူရာဘကရာရဲ့အာယတ်တွေالذين يأكلون الربا لا يقومون إلا كما يقوم الذي يتخبطه الشيطان من المس ذلك بأنهم قالوا إنما البيع مثل الربا وأحل الله البيع وحرم الربا فمن جاءه موعظة من ربه فانتهى فله ما سلف وأمره إلى الله ومن عاد فأولئك أصحاب النار هم فيها خالدون يمحق الله الربا ويربي الصدقات والله لا يحب كل كفار أثيم إن الذين آمنوا وعملوا الصالحات وأقاموا الصلاة وآتوا الزكاة لهم أجرهم عند ربهم ولا خوف عليهم ولا هم يحزنون يا أيها الذين آمنوا اتقوا الله وذروا ما بقي من الربا إن كنتم مؤمنين فإن لم تفعلوا فأذنوا بحرب من الله ورسوله وإن تبتم فلكم رؤوس أموالكم لا تظلمون ولا تظلمون وإن كان ذو عسرة فنظرة إلى ميسرة وأن تصدقوا خير لكم إن كنتم تعلمون واتقوا يوما ترجعون فيه إلى الله ثم توفى كل نفس ما كسبت وهم لا يظلمون ဒီအာယတ်တွေအားလုံးကဒါနောက်ဆုံးမှာရီဘာနဲ့ပတ်သက်ပြီးတော့အတိုးနဲ့ပတ်သက်ပြီးတော့နောက်ဆုံးမှာကြားခဲ့တဲ့အာယတ်ပထမဦးဆုံးကြားခဲ့တာခုနပြောတဲ့ဆူရာရူးကကျတော့မက္ကာမြို့မှာကြားခဲ့တာဆိုတော့ဒီအာယတ်ကတကယ်တမ်းကတော့ရီဘာဟာရမ်ဖြစ်တဲ့ကိစ္စနဲ့တော့မပတ်သက်ဘူးဒါပေမဲ့ဒီအာယတ်မှာပြောထားတာကရီဘာအတိုးကအလ္လာဟ်ထာနောပါမှာမတိုးပွားဘူးဆိုတဲ့သဘောအာခိရတ်မှာဆဝါဘ်မရဘူးဒီသဘောပဲအဲ့ဒါကြောင့်တဖ်ဆီရ်ပညာရှင်များစုကဒီအာယတ်မှာပါတဲ့ရေဘာဆိုတာကအတိုးနဲ့ပတ်သက်တဲ့ဟာ interest နဲ့ပတ်သက်တဲ့ဟာမဟုတ်ဘူးဆိုပြီးတော့မှတချို့ကပြောကြတယ်တချို့ကကြတော့မဟုတ်ဒီအာယတ်ထဲမှာနော်ပါထားတဲ့ဒီရေဘာကဒါကလက်ဆောင်အပြန်အလှန်ပေးတဲ့ဟာနဲ့ပတ်သက်တယ်လို့ပြောတယ်လက်ဆောင်ပြန်လှန်ပေးတာဘယ်လိုလဲဆိုသူများကိုကလက်ဆောင်ပေးတယ်ပေးလို့ရှင်ကိုပေးတဲ့လက်ဆောင်ထက်ပိုများတာပိုကောင်းတာရလို့တဲ့ဆန္ဒအဲ့ဒါလိုဆန္ဒမျိုးနဲ့ကိုလက်ဆောင်ပေးတာဥမာပြတခြားတစ်ခါလေမင်္ဂလာဆောင်တွေမှာပေးတယ်မင်္ဂလာဆောင်မှာလက်ဖွဲ့ပေးတယ်အဲ့ဒီလက်ဖွဲ့မှာကိုကပေးတယ်တချို့တွေစောင်းနဲ့မှတ်ထားတယ်သူဘယ်လောက်ပေးလဲငါဘယ်လောက်ပေးလဲငါကြိုင်ဘယ်လောက်ပေးမလဲအဲ့ဒီလိုပုံစံမျိုးနဲ့ပေးတာတွေအမှန်ကဒီအာယတ်မှာအဲ့ဒါကိုဆိုလိုတယ်လို့ဆိုတယ်တချို့တဖ်ဆီရ်ပညာရှင်တွေကတော့ဘာပဲပြောတွေပါဆိုတာအတိုးနဲ့ပတ်သက်ပြီးလာတယ်အတိုးနဲ့ပတ်သက်ပြီးအာခိရတ်မှာဆဝါဘ်မရဘူးဆိုတာကိုကအဲ့ဒါကိုကဒီကိစ္စကောင်းတဲ့ကိစ္စမဟုတ်ဘူးဆိုတာဘာပဲပြောအစမှာသိရတယ်ဆိုပြီးတော့လာထားတယ်ဒုတိယအတိုးနဲ့ပတ်သက်ပြီးကြားတဲ့အာယတ်ကဆူရာနိဆာရဲ့အာယတ်ခုနပြောတဲ့ဝါခဒီမူရီဘာဝကဒနူဟူအန်ဟူအဲ့ဒီမှာယဟူဒီတွေနဲ့ပတ်သက်ပြီးပြောပြတယ်ယဟူဒီတွေရဲ့မကောင်းတဲ့အကျင့်တွေအဲ့ဒီအကျင့်တွေထဲမှာတစ်ခုကသူတို့အတိုးယူတဲ့အကျင့်သူတို့မှာရှိတယ်ဒါပေမဲ့ယဟူဒီတွေကိုအလ္လာဟ်ရှင်မြတ်ကငကိုရဲကနေသူတို့ကိုလည်းအတိုးယူခြင်းဟာရမ်လို့အလ္လာဟ်ကသတ်မှတ်ထားပြီးသား
Nagurega Haramlo Lagatama Tabida. Raja Kuturo, Dao Jure, Sure Kajaro, Daga Daturo Maloa Mekesago, Lotes. A diet ka Bero Chagerales, or diet ka Tafsipina Shemiazu Suraga, Hijiri Legune Matami Chara or Tejar. Hijiri Legune Matami Madia Charaga, Teja the Laushires. Babshilo Lesro, Odia Charechema, Madina Mioma, Yahudi Amiazu Shini did Madina Mioma. A Madina Mioma, Hijiri Legune Naupai Mama, Yahudi Amiazuga, Madina go Slopiro to Tuala Yara. Hijiri Legune Naupai Mam. That's how the Yahudi Amiazu Shida Chema Chares or Diet Kale, Hijiri Legune Matamima, Chares, Subrama, Ameshire. Kuna Biore, Turopoma Laga. Atogo haram chilo thai da jang khu le bible le ma ato haram chit jang khu le bible le ma da ri pa de yahudi twa law shimat ka haram lou tha de so de ha ado yahudi ri di kaisa allah ma lou pa ne lo pyo de kaisa de ko tu ro lou de allah ga tu ro ko amain pe da de ko tu ro ma lou phu ai ra ko allah ga pyo pya de so ma mo di ummat tatwat ka le da ma lou tin de kaisa ta khu so ra ko da ho ti ya now surah ali imran ma surah ali imran ya ayat Eri ayat ka charo, eri ma charo daga Uhud ma time ma chare ayat to sore. Uhud ka hijri na khune ma phit khe ra. Ai di ayat ma ro shin shin lin lin ato ne patta pi ro ma di ayat ma pyo lai ta Musalman de ko ato ko min ro sa tat thabo to pi ro ma ato ko ma yu ja ne lo pyo lai. Da jam lo di ayat ne patta pi Hafiz ibn Hajar rahmatullah alayhi ga pyo re di ayat ka Uhud ye kala dong ga Uhud se pwe phit de achain win chin dong ga ari win chin dong ga di ayat ja de so pi ro ma La Tare. Babsilo les or Ohotma, Ohot Winchima Jades, Rabajam Joales, or Ohot Winchima Donga, the Caveriga, through a long yen, through Ari, Miagina, through Lajare, through Lanatigo, a Tore Babyroma, through Lanatigo, Chi, Nabiroma, Lanatigo, through Jusam Lajar. A Kawe Lanatigo, a Tone, Guang, Nalu Yare, Pulo Yare, solution. Erika Jalushe, Musalman de Leke, Pangain, Lokem. As Allah Bakani, Musalman de go, di Amal di Loyaka, Mapai Musu, Allah Bakani, the Ayat go cha be like. Era Jamlo, the Ohot Marwa, now tap Sibiatu, Abu Daud Jama La Tara, Hazat Amar bin Okaish Razi Allah Talan, to Patama Ato Kesa Lolo, the Tumiago Pasani, baby Ato to Jure. To Islam go Lakanjane, Islam go Lakanjane, I meant to Tire, na Islam go Lakan like be solution, Ato Kesa Lolo Yama Moto, Atore Juro Yama Moto, Subu Subratu. Islam go Lakamuto go to now nigger. Any time hot sepoji Piteka to some like that. Not tabida now Massind or Wusubro to Islam go Lakambiroma, Ohotema to Ohot Sepoema to Bagere, Ohotma to Shahid Peterema to Pawar. Era Jamlo di da Abu Daud Mapare, Hadis Peter, da Jamlo Bati Aleso, a Togo, Longwa, Sabiroma, Yadipia Allah Tarek Dagada, Ohot Kaisama, Ohotma Sabiroma, Tare Suratia. Now so on a long one, Kapja Tale Dagaro, Surah Bakrai Ayate, Kuna Sheji, and Papia Ayate, Eri Ayate Maro, Shin Lily allows Meta Kinga Dagu, long one would damn like a tune pata biroma. Patama Homa, Tamanamia Salallahu alayhi wasallam ga, the Atone pata biroma, Tamanamia Salallahu Samga, Machina Lite, Fatima Kanama, Tamanamia Salallahu Samga, Atone pata tepasani, Alum Pezi Amuro, Upibi, Ato. Payam Luro, Janeha, Muyinga or Payame Suria, Pira Tamaname Salallahu Islam, got wife, go twagere, twife on a mumeage, Butamano twife can piana gere. Piana be a twife caluri alonga, Amia Islam go labiro through Lakangere. Other Lakane chain, Tamaname Salallahu Islam Shima, twife caluri, through labiroma. But Tama Turu Balu les or Tamanone to do Sajo choked, Garika was Sajo choked. Eri Sajo ma, Turuga. Toro ato yame duri shiga, toro ato jume. Era regula toro quimolo boo sore, a cheta chaco toro yere. Toro ato yame duri. Tamaname Salallahu Islam ga Edi Sajoma, Tamano Sada Jaume, Tamano Yebi Polite. Edi Samu Jama, Tamano Lama Mutuba and Sada Jaume by Pila Lesro. Musalman de Twako, Bake Saga, Atile, Edi time Menu Twakule, Era Ati Vesro. Ara dilurega batele so turo pure zagata maname sallallahu alaihi wasallam lakhanes thene subira turo apathma lakhan lai piro edi ma kaisa ku phit la de turo ato ya me du ausu du su shi ga ne turo ato tawn ne hoga lurega ato ma pe bu ato ma pe do tu ga maka myo ga ai dong ga aut chou ne de hata tabib ne usayd radiyallahu ta'ala ko twa pyo de tu ga tamaname sallallahu alaihi wasallam shi ko di kaisa ko tin pe de edi ma tamaname sallallahu alaihi wasallam po ma di ayat te cha la
खुना सूरा बकरा आयत या अय्युहल्लज़ीना आमनु तक़ुल्लाह हे ईमान शेन अल्लाह को चाउ चाउ वदरु मा बक़िया मिनर रिबा नाउ अटो को चैने अटोरी आलो मिनो लुट लाइट तो मयूने रो इन कुंतुम मुमिनीन मिनो देगे मोमिन दे फिर तो आबी सोलुशन मयूने फ इन लम तफ़अलू मिनो दाम्यो मलो बू सो फ़अज़नु बिहर्बिन मिनल्लाहि व रसूलिही मिनो अल्लाह ने अल्लाह रसूल ने से चेन्या लाइट तो फ़अज़नु बिहर्बिन मिनल्लाहि अल्लाह ने अल्लाह रसूल ने मिनो से चेन्या लाइट तो बे गुनाह ने पता भी मा अल्लाह अल्लाह पिन पिन था ना म प्यो था जिना लुटे कैसा चने के सारे अम्याजी गुनाली ने पता भी अल्लाह ने अल्लाह रसूल ने सिच्चे न्या बालू अल्लाह में प्यो था हमें अटो ने पता भी अल्लाह उसमें तखेंगा सिच्चे न्या रे लू अल्लाह प्यो था तोरो को पिन पिन था ना प्यो था वहीं तुम ए मेरो तौबा लो लाइन फलकुम रूसु अम्वालिकुम मिनो या मूला मिनो छी था रे पसा एरा करो मिनो या में ला तज़लिमून वला तुज़लमून मिनो रे तुम या मटिया मलो ने मिनो गले बदुमा मटिया लो मा महौ फू सो बिरो एरी खामा दी तारीफ का लूरेगा लखान लाइटे तो अटो में यूरो और अटो ने पता भी दागा असिन सिन चाला रे चानो में कुरान ये द आयत अटो ने पता भी एनो मा अटो ने पता ते हदीस ते को जनो टिम्ब्याम ऐसा जौन चानो में कुरान ये दी आयत ते अया बाती आले सो अटो ने पता भी लोग इस्लाम का शिन शिन लिन लिन प्य ताता जी को अटो को हराम फिर तम्मा था नन्ने ले मा बाद खुमा तंजिया सोजे मा विंजिया मशीउ बाद खुमा मशीउ हराम लो लोग तम्मा था भी दा रजा अटो ने पता भी हराम फिर टागो लम खामू सो ते सोए मुका ने इस्लाम ये बाउं फिंग को बा अरी लू याव तो नहीं ऐसा जौन लो अटो ने पता भी रो मा कोआ शामुटो को चुनो चूजा में भलाउ चीचेरे गुनाजी ले शरीयत का भलाउ पिमिन ठानटा अटो को टाठा रे सुरा साहबा तावका रे खेमा ले खलीफा जी रे खेमा हज़रत उमर रज़ी अल्लाह तआला ने खिका जाउन मट्रियाम यहूदी रे ने एलोबे ईसाई रे ने मुशरिक रे ने हज़रत उमर रज़ी अल्लाह तआला न प्लेमु युबरा से पेजे साजो टे छौखेरा रे शीर एरी मा पेजे ये साजो छौटे खामा तुरोगो डिपो को रेगो ईसाई रेगो यहूदी रेगो एदुल बाबूत को रे दूरेगो तुरो रेगो इस्लाम ये औछो मु आउमा तुरोगो लुल्लु लल्ले तुरो बादा ने पता भी तुरो को क्विन प्यूरे नाउ तुरो बादा मा अयताउ ता क्विन प्यूरे अयताउ तुरो बादा मा अवता सारा क्विन प्यूरे वता सा क्विन प्यूरे तुरो बादा मा टाइम में एलो आलो क्विन प्यू बा लिए ने अटो को जारो लौवा क्विन म प्यू लौवा को क्विन म प्यू गेबू एरी साजो ठेमा अटो को लको मखां गेबू दबोगा हज़रत उमर रज़ी अल्लाह तआला नु तखेंगा बलाउ ठीले सोये साजो मा बलाउ प्या ताता मुस्लिम मौटे दु टियाव का टाऊ टियाव का अटो ने पता बिरो तू टाऊ टियाव का अयताव में तू इस्लाम का खुम प्यूरे कैसा रे को लौ में सुंदा तू टाऊ रे लौता तू हाने कम्युनिटी टखु लौ ने तू अताई वाइन टखु लौ ने मसाई मू सो बिरो मा तमत दाबे में अकेवे अटो ने पता लालू शेनो आलों ने पता ते सुबरो एरी खा चाहे अटो लो को लौ लाबी सोल्यूशन मेनो ने दिसाजो प्या मेनो ने दिसाजो ने लौवा नारो दिसाजो को लम खांडो बू सुबरो एलो अटो ने पता लालू शेन त छोट तले लौ yin दाव मा आलों बका नि प्या में सो एदलो को खप प्या को लौ खेर एरा जान साहबा ताव कारे का अटो को बलाउ ची मारे गुना ले सुरा को तुरो अदीर जा अटो सुरा का भेरो मा टो बुआरे सुरा मशीबू नामे का दा अटो का डगेरा अल्लाह का जा कुरान दे मागो अल्लाह का अमेशिरा यम हक़ुल्लाहु रिबा व युरबि सदक़ात अल्लाह शे अटो को लौवा अल्लाह का ख़त्म लौटे अटो को अल्लाह का चसीदो अल्लाह लौटे सदक़ा को अल्लाह का टो बुआ लौटे नखु ब्याव में डगे प्यांजी सदक़ा का पे लाइटे लू लाइटे कौनवारे जो द्वारे लो ठियार नमे अल्लाह का ब्योरे टोरे सदक़ा का अटो का जारो एदलो मौ अटो का जारो को ठेना वें ला रे टो ला रे दमे मठू बाने टूले सोल्यूशन लुटियाव का वा ला रा ने फो ला रा ने क्वादलो वा रा का काउ ने चामा दमे फो ला रे सुरा का खाना को फो याउ ला रे सुरा का काउ ना मो चामा ये दा को ट्वक का अंडे शी दे एदी लो पौंदा म्यो बे दी मा ले को अटो या रा का फो रा ने टू बे को आरो ठेना का छांदा ने भी च्वेवा ने भी तिक काउ ने लो को का ठेने में में एदी लो महौटा को ट्वे या ले और अखु अटो ने पता भी रो तो शो हदीस टे को जो टीम ब्याबा हदीस तो मा तमान में सल्लल्लाहु अलैहि वसल्लम बलाउ पिन ठान था अमेशी था ले सुरा अटो ने पता भी रो मा हज़रत अबू हुरैरा रज़ी अल्लाह तआला अन्हु तखेंगा सिम जाने तमान में सल्लल्लाहु अलैहि वसल्लम का अमेशी रे इज्तनिबु सबअल मवाबिक़ात मुबिक़ात इज्तनिबु अस्सबअल मुबिक़ात मिनो प्यासी से में अया खुना खुने गो मिनो शांजार साहबारी का मेरे
Allah Rasul Wama Hunna Eradiga Bale, Tamanama Sallallahu Sam Ameshide, Takuzi, Shirik Lota, Baba, Tamano Meshi, Lausoma, Meshide, a two Sara. A two Sara Lugo, Piasize me Ayarema Pare. Other Jabir Raziallahu Talano, the King Asimbian, Tamanama Sallallahu Islam Ga, Lanat Put Hareda, Lana Rasulullah Sallallahu Alaihi Wasallama Akila Riba, Wamu Kilahu, Wakatibahu, Washahidaihi, Wakalahum Sawa. Muslim hadith ma tamanma sallallahu alaihi wasallam ga lanat change up tight har ato sare du ato pere du ato go ye pere du ato ma tatte lai pere du alo atu du we lo tamanma sallallahu alaihi wasallam amin shi le tamanma ka lanat po thare along go tamano lanat po thare sinsa ji chono ro lu tiyaw ka ko go lanat pe de change se de so yin tait chauk de change sa tin ma naw tu ro sin ta ba ba ka change sa pe me so yin change sa tait me so po pi ro ma chauk Ahu Tamanumia Sallallahu Alaihi Wasallam Nabire Gaunza Nabire Alunga Gaunza Allah Chisong Achiche Zon Pokuga Lanat Potare Edi Atu Sarelu Chini Babsim Aradam Kurandema Atu Sarelu Alladina Yakuluna Riba La Yaqumuna Illa Kama Yaqumu Alladhi Yatakhabbatu Shaitanu min al-Mas Atu Sareluga Qiyamatnima Shimbia Tarekama Shaitanga Tugo Selo Tadulu Shaitanga Tugo New Tadulu A Udawine Pona and Thomas, to show of Silpina Shiniga, Kayamat Marimo, Dunyama, a two the Marigo Triam, a Judu, a two Sad video, Saradu, that two gone at a Chalon Tabe Shides. No Hadith about Mazat Abdullah, the Masut Raziallahu Talan to Kinga, Ameshide, Tamaname Sallallahu Islam, no Mure, a toga, a riba, Salasum was Sabauna, Baban, a toya Tagabauka, Konasat Tombaushida, I Saruha, a name zone Tagabaugunaga, Mislu, Ayanke Harrajolo, Mahu. Ludi Kogo, Muere, Amego, Zena, Lutane, a two to Velo, Taman Messalal, some Amenshi Tare, Below Chopu Countess. Now Hadith Taboma, Amenshi Tare, Hazat Abdullah ibn Masud Besimbian, Taman Messalal, some Amenshi Tare. A toga, Tobware Sura, Amyeme Chide, Illa Kana, Akibatu, Amrihi, Illa Killat, now Somaro, a toga, now some Yobam. A tone a low loaded, Longa, Gigi, the loaded, now some webby lambe yaudara, the Triam. Tamaname Sallallahu Alaihi Wasallam, Ameshide, Layatiana Alanas, Zamanun, Durepoma Kitake Yaulali, Malaya Kaminhum, Ahadun, Edamatia Machamamo, Dame Illa Akila Riba. Atos Hani Jam, Alu, Famalam Yakulu, Atoma signed Auma Asaba Humin Obarihi, Atoye. A comb way or Lude Yama, a toye, a comb way good or Lude Alum Kanzayali, as on Dikidi Kama, Sibuaidi, Ma Alunchi, Atama, Tuyali, Sibuaidi, Alum, Atama, Tuabiloma, Aturi, Nebe, Losani, Dadi, Alum, Tuyali. Now a topo and the coup. Hazard Abu Sufyan does the Allahu Ta'ala no the Kenya, Zanidega, Pure Pian, Hazard Aisha the Kemago to Pure Red, Hazard Aisha the Kemao made it. Two Hazard Zed ibn Arqam does the Allahu Ta'ala no. तूने का बालू ले सुरे खाजारो हज़रत ज़ैद इब्न अर्क़म रज़ी अल्लाह ताला अन्हु शिगाने बिरमातुगा चोमा लेते आओ को तू जाऊं हज़रत ज़ैद इब्न अर्क़म को शिया ने जाऊं ने अचुए शिया ने जाऊं ने पिरो प्यां वेरे छाया ने प्यां वे लाइट अदलो पौना म्यो अचुए शिया ने जाऊं ने पिरो छाया ने तू शिया प्यां वे लाइट छाया लंगे यू लाइट अदलो पौना म्यो ने Yauna Vera, Hazat Aisha the Kema Mishi, Lomada, a two way. Hazat Zed ibn Arqam go pure like Taman Sallallahu Islam, located Dinia Chubamu, Alum, Tere Yetum Pietwajina, Alum Piasito Azejina, Eram Malones, Akule, Miadi Tuya, Damuri, Loni Darigo, Chow say Mashi Bene, Amiadi Edulu Senior Darigo, Gampom Piabiro, Pasan Lure Kajalushin, Koa Adulopona, Hole, Dile, Koa Webe, Zeta Kune, Pilo Sherima, Tim, Biro Madilu, Young like that, Pew like that. Dari along lonely radical tria. A two young well looked at Kama. A two young Luria, coaching the Piacide, Lu a time wine Piacide, Sibuai, Ma Piacimuri, Miaji Chete. A togu Pianchi, a toga, long water, Matiamu Tatape. Era Jamlu, Lutiauka, a two sare duga, Babsele, so Tiao Pete at the Tuga, a two sare duga, Tuga the Chadugu, Matial, Dari the Pibin, Niala Lucien, Lu a time wine, Matiamu, Jibe, Luamu Duam. Matiamu Jibe Colum Yadwan. Luri Alungati, a 2 year wege a tema, but when Wabidoma, Loa Miolinjati, came Bidoma, Luri Alunga, Piasi, A like Mitazu like Piasi Dware to the Amiaji Triali.
အတိုးနဲ့ပတ်သက်ပြီးတော့မှပျက်စီးမှုတွေနောက်ဆုံးလူတွေကအတိုးမှနစ်ပြီးတော့မှအတိုးပေးရမယ်ဟာကြောင့်မိသားစုလိုက်ကိုတတ်သိသွားတာတွေပြုတာတွေဒါတွေတွေ့ရတယ်။နောက်အတိုးရဲ့နောက်စိုးကျိုးတစ်ခုကအတိုးကလူကကိုချင်းစာတဲ့စိတ်လူမှမရှိတော့ဘူးကိုချင်းစာတရားလူမှမရှိတော့တကူကောင်းဆန်တဲ့စိတ်ပဲငါချမ်းသာရင်ငါမြတ်ရင်ပြီးတော့ငါစီးပွားကောင်းရင်ပြီးတော့ငါအောင်မြင်ရင်ပြီးတော့သူများနစ်နာသလားဆုံးရှုံးသလားသူများဘာဖြစ်လဲအကျွေးတင်ပြီးတော့သူတို့အိမ်မှာငတ်နေသလားပြတ်နေသလားဘိုက်မောက်နေသလားဒါတွေအားလုံးအကျွေးအတိုးယူတဲ့သူကဗလာတွေစိတ်မဝင်စားတော့ဒါတွေအားလုံးနားကိုမလဲဒါတွေအားလုံးသိကိုမသိတော့အတိုးယူတဲ့သူကနောက်တစ်ခုကကိုကျင့်တရားတွေပြတ်လာအုတ်ပစ္စည်းမှာပစ္စည်းဒုနီယာမှာဒုနီယာဒါတွေဖြစ်သွားတယ်လူသားနဲ့ပတ်သက်တဲ့လူပီတာလူဆိုပြီးတော့မြင်တဲ့ဟာပါဒါမရှိတော့ဘူးသူတို့အားလုံးအတိုးမှာအတိုးဆိုတဲ့အခါကျတော့လူကတန်ဖိုးမရှိတဲ့လူကတန်ဖိုးမရှိတော့လူကငွေကတန်ဖိုးဖြစ်သွားတယ်ငါလောက်ခငါရမယ်အတိုးကအဓိကအဲ့ဒါဖြစ်သွားတယ်လူတယောက်ပျက်စီးမှလူတယောက်ဘာဖြစ်မှဒါတွေဂယုမဆိုင်တော့နောက်တစ်ခုကအတိုးတဲမှာလူတယောက်ကများလာလို့ရှိရင်ဟာလာရိုဇီရဲ့အရာသာ तू မခံစားရတော့ तू မသိတော့နောက် तू ကချွေးနေစာနဲ့ရှာစားမှာ तू နားမလဲတော့အဲ့ဒါတွေမသိတော့အိမ်မှာထိုင်ပြီးတော့အေးစစ်လူနဲ့ဘာမှပင်မန်းစရာမလိုဘဲနဲ့အေးစစ်အတိုးရနေတယ်ပတ်စံပေါ်ပတ်စံထပ်ပြီးရနေတယ်အဲ့ဒါကြောင့် तू ဂယုမဆိုင်တော့ဘူးဒါတွေ तू မသိတော့ဘူးအဲ့ကြောင့်ခုနပြောသလိုပဲလူတယောက်ကအတိုးသမားကယူးသလိုပဲတစ်ချိန်လုံးအယူးလိုပဲတစ်ချိန်လုံးသူ့ကောင်းထဲမှာဒါပဲသူဘာမှနားမလဲဘူးသူဘာမှမသိဘူးအတိုးစာအုပ်ဒါနဲ့အတိုးဘလို့ပေးရမယ်အတိုးဘလို့သူ့ရှီယာနဲ့ဘသူ့ရှီယာဘလောက်ရမလဲဘသူ့ရှီယာဘလို့ယူရမလဲအတိုးမပေးနိုင်တော့ငါဘာကိုသိမ့်မယ်ဘာကိုဘလို့လုပ်မလဲအဲ့ဒါတွေပဲသူ့အုံနောက်ထဲမှာဒါတွေပဲရှိတော့အဲ့ဒီခါကျသူစီးပွားရှာဖို့အတွက်ကိုလည်းဟာလာစီးပွားရှာတဲ့ခါမှာဘလို့ရှာမလဲဒါတွေကိုလည်းသူဂယုမဆိုင်တော့သူဘလို့ပို့ပြီးတော့မှအတိုးကိုဘလို့လူတွေကိုချဲ့ပြီးတော့ဘလို့အတိုးပေးရမယ်ဒါတွေကိုပဲသူကြည့်တော့ဒါတွေကိုပဲသူနားလဲတော့ဒါတွေကိုလည်းသူသဘောပေါက်တော့အတိုးကြောင့်လူတွေရဲ့ပျက်စီးမှုတွေကဒီလိုပျက်စီးမှုနောက်တစ်ခါလူပတ်ဝန်းကျင်အတိုင်းဝိုင်းပျက်စီးလာတယ်အတိုင်းဝိုင်းကြီးတစ်ခုလုံးပျက်စီးမှုတွေမှာနှိမ့်မွန်းသွားတယ်အတိုးကဘာဖြစ်လာလဲဆိုလူတယောက်ပိုင်ဆိုင်မှုတွေမှာပဲဝင်လာတယ်အတိုးကြောင့်အစ္စလာမ်ကဥစ္စာပစ္စည်းတွေငွေကြေးတွေလူတွေအားလုံးကြားထဲမှာလဲပတ်နေတာကိုလိုလားတယ်ဒါပေမဲ့ဒီအတိုးကြောင့်ဘာဖြစ်လာလဲဆိုတော့ဒါတွေကြောင့်ငွေကြေးဥစ္စာကလူတယောက်တည်းရှိမှတဖြည်းဖြည်းနဲ့သူ့ရှိမှပဲဝင်လာတယ်မိုနိုပိုလီဖြစ်လာတယ်လူတယောက်တည်းပဲချမ်းသာသွားတယ်ဆင်းရဲတဲ့သူတွေကဆင်းရဲတဲ့ထက်ဆင်းရဲလာတယ်ချမ်းသာတဲ့သူနဲ့ဆင်းရဲတဲ့သူရဲ့ကြားထဲမှာကွာဟမှုကလည်းတအားကိုများလာအဲ့ဒါကြောင့်လူမှုအတိုင်းဝိုင်းမှာအဲ့ဒါလိုကွာခြားမှုတွေတအားကိုများလာအနှိမ့်အမြင့်တွေတအားကိုများလာအဲ့ဒါလိုများလာတဲ့အခါကြလို့ရှင်လူတွေတယောက်နဲ့တယောက်မုန်းတီးမှုတွေနာကျည်းမှုတွေတအားများလာအတွင်းထဲမှာအကောက်ထားတာအတေးထားတာဒါတွေဖြစ်လာတဲ့အခါကျတော့စစ်တွေဖြစ်လာတာတွေတယောက်နဲ့တယောက်ခိုက်ရန်ဖြစ်ပွားတာတွေသူ့ကိုတတ်တာတို့ပြုတာတို့ဒါတွေအားလုံးဖြစ်လာစီးပွားရှာတဲ့အခါမှာလူကဒုက္ခခံရတယ်ပင်ပန်းခံရတယ်အဲ့ဒီခါကျတော့ကိုရလာတဲ့ချွေးနေစာကိုလူကတန်မိုးထားတယ်ဒါပေမဲ့အတိုးမှာကျတော့ပင်ပန်းတာမရှိဘူးဆင်းရဲတာမရှိဘူးဒုက္ခရောက်တာမရှိတဲ့ခါကျတော့လွယ်လေးနဲ့မဝင်တဲ့ခါကျတော့ပတ်စံရတန်ဖိုးလဲနားမလဲတော့ဘူးပတ်စံဘာတစ်ခုမှတန်ဖိုးမထားတော့ဘူးအဲ့လိုတန်ဖိုးမထားတဲ့အတွက်ကြောင့်လူတွေအားလုံးကြားထဲမှာပျက်စီးမှုတွေအများကြီးဒါတွေအတိုးကြောင့်ဖြစ်လာတာတွေကိုကျွန်တော်တို့တွေ့ရတယ်နောက်တစ်ခုကအတိုးကြောင့်လူပတ်ဝန်းကျင်အတိုင်းဝိုင်းစီးပွားရေးဒါခုနလူတိုင်းအတိုင်းဝိုင်းပျက်စီးတာနောက်ခုကစီးပွားရေးပါပြတ်လာတယ်စီးပွားရေးပျက်စီးမှုတွေအားလုံးဖြစ်လာဒါကြောင့်အတိုးနဲ့ပတ်သက်ပြီးကျွမ်းကျင်တဲ့စီးပွားရေးကျွမ်းကျင်တဲ့ပုံကိုယ်တွေအားလုံးကပြောတယ်အတိုးကလူရဲ့အတိုင်းဝိုင်းစီးပွားရေးတွေကိုပြတ်စေတယ်ဆိုဒီအတိုးကြောင့်လွန်ခဲ့တဲ့4-5-6နှစ်ရင်တုန်းကတခါကဘာမှာစီးပွားပြတ်သွားတယ်စီးပွားရေးနဲ့ပတ်သက်တဲ့ line ကြရက်ကြီးထလာတကဘာလုံးမှာစီးပွားရေးပြတ်တဲ့ကြရက်ကြီးတစ်ခုဖြစ်လာအဲ့ဒီချိန်မှာဒီ commercial bank တွေအားလုံးအတိုးနဲ့အလုပ်လုပ်တဲ့ bank တွေအားလုံးထိခဲ့တာကျွန်တော်တို့တွေ့မယ်မှတ်မိလိမ့်မယ်ဘဏ်တွေရှေ့မှာလူတွေတန်းစီပြီးတော့မှငွေတွေကိုထုတ်ရတယ်နဲ့အဲ့လိုအခြေအနေတွေဖြစ်လာဒါပေမဲ့အဲ့ဒီတုန်းကကမ္ဘာမှာ Islamic bank တွေအစ္စလာမ်ပုံစံနဲ့သွားတဲ့အတိုးပုံစံနဲ့မသွားတဲ့အစ္စလာမ်ကပြောတဲ့ပုံစံနဲ့သွားတဲ့ဘဏ်တွေကအထိမနာခဲ့ဘူးအဲ့ဒီချိန်မှာတော်တော်ကြီးဒီအနောက်တိုင်းသားတွေပါဒါတွေကိုစိတ်ဝင်စားလာပြီးတော့ Islamic bank နဲ့ပတ်သက်ပြီးခုဆိုလို့ရှိရင် Muslim မဟုတ်တဲ့ non Muslim တွေပါဒီ PhD တွေပါတယ်လောက်လာတာတွေအကုန်လုံးအခုရှိလာကြတယ်အဲ့တော့အတိုးကြောင့်စီးပွားရေးတွေပါပြတ်လာတယ်စီးပွားရေးတွေအားလုံးပါတကယ်တမ်းဆိုအားလုံးပျက်စီးမှုတွေဖြစ်လာအတိုးတွေကြောင့်စီးပွားပြတ်တာတွေဒါကစီးပွားရေးနဲ့ပတ်သက်ပြီးကျွမ်းကျင်တဲ့ပုံကိုယ်တွေအားလုံးသူတို့ကိုယ်တိုင်ကဒါပြောတဲ့ဟာတွေ
စီးပွားရေးတွေပြတ်လာတာဘလို့ပျက်စီးမှုတွေဖြစ်လာတယ်ဆိုလို့ရှိရင်လူတွေမှာတိုးတက်မှုတွေဖြစ်မလာဘူးလူတွေမှာစီးပွားရေးနဲ့ပတ်သက်တိုးတက်တာတွေပြုလာတာတွေအဲ့ဒါတွေဖြစ်မလာဘူးစီးပွားတွေအားလုံးပျက်စီးမှုတွေဖြစ်လာတယ်အတိုးကြောင့်လူတွေစီးပွားတွေဘလို့ပြတ်လာလဲဆိုလို့ရှိရင်နောက်ဈေးတွေကခေါင်ခိုက်လာတယ်ဈေးတွေတအားကြီးလာတယ်ဥပမာဖြစ်ရိုးရိုးတာမန်ဥပမာလေးတစ်ခုကျွန်တော်တို့ဥပမာလေးတစ်ခုနဲ့စဉ်းစားကြည့်မှဆိုလို့ရှိရင်ဘဏ်ကနေပြီးတော့မှအတိုးနဲ့ပတ်စံချီးတဲ့သူအလုံးလိုက်ရင်းလိုက်အလုံးကြီးချီးတဲ့သူကတအားချမ်းသာတဲ့သူတွေပဲချီးလာဘာမှပတ်စံထားတဲ့သူတွေအများစုပြန်ချင်းစင်းရဲသားတွေတာမန်အလေလက်တန်းစားလူတွေကမိမိတို့ရဲ့ပတ်စံတွေ9သိန်း10သိန်းနည်းနည်းပါးပါးသိန်း50 100အဲ့ဒါလိုပါမှထားကြလူတွေထားကြချမ်းသာကြွယ်ဝတဲ့သူတွေအလုတ်ကြီးအကင်ကြီးတားကြီးတွေလုတ်တဲ့သူအဲ့ဒါလိုလုတ်တဲ့သူတွေကဘာမှသူတို့ရဲ့ပတ်စံတွေက10ရာခိုင်နှုန်းလောက်ရှိရင်90ရာခိုင်နှုန်းလောက်ဘဏ်ကနေသူတို့ချီးတယ်သူတို့တွေကနောက်ဘဏ်ကလည်းလူတိုင်းကိုပတ်စံကချီးတာမို့ပတ်စံဘဏ်ကချီးလိုက်လို့ရှိရင်လည်းတကယ်ကိုငကိုချမ်းသာကြွယ်ဝပြီးသူ့မှာပြနိုင်တဲ့သူပိုင်ဆိုင်မှုပြနိုင်တဲ့သူတွေကိုပဲဘဏ်ကချီးတာလူတစ်ယောက်ကဘဏ်ကနေဥမာဖြစ်သိန်း1000ချီးတယ်သူထားလိုက်ပါသိန်း1000သူချီးသွားတယ်အဲ့ဒီမှာသူ့ရဲ့ပိုင်ဆိုင်မှုကသိန်း100ကျန်တဲ့သိန်း900ကဒီစင်းရဲသားတွေလက်လုံလက်စားတွေနောက်အလဲလက်တန်းစားလူတွေသူတို့ထည့်ထားတဲ့ပတ်စံတွေသူချီးသွားတယ်သိန်း1000ဘဏ်ကနေယူသွားတယ်90ရာခိုင်နှုန်းကပြည်သူတွေတာမန်ပြည်သူတွေဥစ္စာ10ရာခိုင်နှုန်းပဲသူပိုင်တယ်ဘဏ်ကနေသူယူသွားတာကဘလောက်ယူသွားလဲဆိုလို့ရှိရင်ဘဏ်ကနေပြီးတော့သူအတိုးနှုန်းက15ရာခိုင်နှုန်းလောက်နဲ့သူယူသွားတယ်ထားလိုက်ပါတော့ဥမာဖြစ်သူအမြတ်ထဲကနေသူ15ရာခိုင်နှုန်းပေးမယ်ဒီ1000ထဲကနေသိန်း1000ကနေပြီးတော့သူ15ရာခိုင်နှုန်းဘဏ်ကိုပြန်ပေးမယ်အဲ့ဒါလောက်ပေးမယ်ဆိုပြီးတော့သူသိန်း1000ယူသွားတယ်ယူသွားပြီးခုတီးစီးပွားရှာတယ်စီးပွားလုပ်တယ်ဒီသိန်း1000နဲ့အရင်းနှီးနဲ့စီးပွားသူရှာပြီးစီးပွားလုပ်တဲ့ခါကျတော့50ရာခိုင်နှုန်းမြတ်တယ်ထားပါအခုသိန်း1000ရင်းနှီးတာသိန်း1500ဖြစ်သွားတယ်သိန်း900သူမြတ်သွားအဲ့ဒီ900ထဲမှာသူက15ရာခိုင်နှုန်းကိုဘဏ်ကိုပေးမယ်ကျန်တဲ့35ရာခိုင်နှုန်းသူယူမယ်15ရာခိုင်နှုန်းဆိုရင်ဘယ်လောက်ရှိမလဲဆိုသိန်း150သိန်း150သူဘဏ်ကိုပေးလိုက်မယ်ကျန်တဲ့သိန်း350သူယူလိုက်တယ်တကယ်ပြန်ကြည့်လိုက်သူစိုက်ထားတာကဒီထဲမှာသူ့ပတ်စံက10ရာခိုင်နှုန်းပဲရှိတယ်ကျန်တဲ့သူတွေအားလုံးရဲ့ပိုင်ဆိုင်မှုကတာမန်လူတွေရဲ့ပိုင်ဆိုင်မှုကဒီထဲမှာ90ရာခိုင်နှုန်းပါတယ်ဒါပေမဲ့အမြတ်ကိုယူတဲ့အခါမှာကျတော့သူက35ရာခိုင်နှုန်းသူရင်းနှီးထားတာကနည်းနည်းလေး10ရာခိုင်နှုန်းဒါပေမဲ့သူကအမြတ်35ရာခိုင်နှုန်းသူယူအမြတ်ကိုသူကအများကြီးသူယူလိုက်တယ်ပြီးတော့တခါပေးလိုက်တာဘဏ်ကိုပေးလိုက်တာ15ရာခိုင်နှုန်း15ရာခိုင်နှုန်းမှာဘဏ်ကဘာလုပ်မလဲသူ့အတွက်ကိုသူချန်တာသူယူမယ်ဘဏ်ကယူမယ်ယူပြီးသွားရင်ကြံတဲ့6ရာခိုင်နှုန်း9ရာခိုင်နှုန်းအဲ့ဒါလောက်ကိုသူကတာမန်ပြည်သူတွေကိုသူ့ထဲမှာထည့်ထားတဲ့သူတွေကိုသူကခွဲပေးလိုက်တယ်အဲ့ဒါလောက်ကိုသူကပေးလိုက်တယ်ဘဏ်ကသူယူတယ်ယူပြီးတော့လူတွေကို9ရာခိုင်နှုန်းလောက်ပဲပေးတယ်အဲ့တော့ရတဲ့သူတွေကပြန်ကြည့်တာမန်လူတွေကလူလက်တန်းစားအများကြီးထည့်ထားပြီးသူတို့ရတာက9ရာခိုင်နှုန်းလောက်ပဲသူတို့ရအဲ့လောက်ပဲသူတို့ရဟိုဘက်ကရင်းနှီးစိုက်ထုတ်တဲ့သူကအများကြီးရသွားတယ်ဒါကတခုနောက်တစ်ခုကဒီဘက်ကဒီစီးပွားရှာတဲ့တထေးကြီးကအခုကပတ်စံကိုရင်းနှီးပြီးတော့သူယူထားတဲ့သူကစီးပွားရှာတဲ့အလုတ်လုပ်တယ်အလုတ်လုပ်ပြီးတော့အဲ့ဒီအလုတ်ကနေပြီးတော့သူကဒီမှာသိန်း150ဘဏ်ကိုပေးလိုက်တယ်အဲ့ဒီပေးလိုက်တဲ့ဟာကိုလည်းသူအလုတ်လုပ်တဲ့ဟာထဲမှာသူစီးပွားရှာတဲ့အဲ့ဒီထဲမှာသူထည့်ပြီးတော့မှသူ့ရဲ့မူရင်းကုန်ကြစိတ်ထဲမှာဒါကိုသူထည့်တယ်အဲ့ဒီထဲမှာသူထည့်တယ်ဥမာအဖြစ်စက်ပြကုမ္ပဏီတစ်ခုသူထောင်နေထားပါတော့စက်ပြကုမ္ပဏီထဲမှာသူစက်ပြကုမ္ပဏီသူထောင်တဲ့ခါကျတော့ဒီမှာစက်ပြမှာသူဘာလုပ်လဲဆိုတော့အခုဒီစက်ပြရဲ့မူရင်းအရင်မှာဒီသူပေးလိုက်ရတဲ့သိန်း150ကိုပါသူဒီမှာထည့်တွက်ပြီးစက်ပြကိုဈေးတင်လိုက်တယ်သိန်း150ကိုပါသူထည့်ပြီးတော့ဒီထဲမှာဈေးထဲမှာသူ့ရဲ့အရင်ကျတင်တဲ့ဈေးထဲမှာသူထည့်ပြီးတော့ဒီထဲမှာပါထည့်တော့စက်ပြကဈေးကြီးသွားတယ်ဈေးကြီးသွားတဲ့စက်ပြအခုစက်ပြက15ကျပ်ဈေးကြီးသွားတယ်ဥမာ15ကျပ်15ရာခိုင်နှုန်းပဲသူဒီမှာပေးတယ်အဲ့ဒါကိုထည့်တွက်တယ်ဆိုတော့15ကျပ်ဈေးကြီးသွားတယ်ခုတာမန်ပြည်သူတွေရထားတာခုန9ကျပ်သူရထားတယ်သူ100ထည့်ထားတယ်မှာသူ9ကျပ်ရတယ်အဲ့ဒီသူရထားတော့9ကျပ်သူထင်တာက109ကျပ်ဖြစ်သွားပြီသူပတ်စံ
ဒါပေမဲ့ဒီစက်ပြာကဈေးတဲ့ကိုရောက်တယ်ဈေးထဲမှာဒီစက်ပြာကို तू ဝယ်တဲ့ခါကြတော့ तू ဘယ်လောက်နဲ့ဝယ်ရလဲဆိုတော့9ချက် तू ကဒီမှာ109ချက် तू 9ချက်ရထားဆိုဒါပေမဲ့ဒီစက်ပြာက15ချက်ဈေးကြီးသွားပြီဈေးကြီးသွားတော့ဒီ9ချက်လဲပါသွားတယ်ပါသွားတဲ့ပြင်ငကိုသူ့မှာရှိတဲ့100အဲ့ဒီ100က10ချက်ပါသွားတယ်အဲ့ဒီအတွက်ကြောင့်မလို့ပြန်ပြီးတော့ကြည့်လို့ရှင် तू ရှုံးသွားတာ तू ကတော့ရတာကအမြတ်ရတယ်လို့100မှာတိုးလာတယ်လို့ तू မြင်တယ်ဒါပေမဲ့ဟိုမှာဈေးကြီးသွားတဲ့ခါကျတော့သူ့အတွက်က62ချက်ပဲ तू ပိုင်နေတာဒါပဲကြံတော့တကယ်တမ်းပြန်ကြည့်အတိုးကဗတ်ပေါင်းစုံကနေဆင်းရဲတဲ့သူတွေပဲခံရတဲ့ဟာတွေသူတို့တွေပဲအမြဲတမ်းခံစားရတာဒါအတိုးရဲ့လုံးဝအနိဋ္ဌာယုံနေအတိုးကြောင့်မလို့လူတွေအဲ့ဒါကြောင့်မလို့ရှရီယတ်ကအစ္စလာမ်ကအတိုးကိုလုံးဝခွင့်မပြုလက်မခံဘူးအတိုးနဲ့အလုံးမလုံးနဲ့အတိုးကတိတ်ကြောက်ဖို့ကောင်းတယ်အတိုးနဲ့မလုံးနဲ့မင်းတို့ပိုင်ဆိုင်တဲ့နီးနဲ့လို့အလ္လာဟ်ရှင်မြတ်ကလမ်းကြောင်းတွေအများကြီးဖွင့်ပေးထားတယ်အလ္လာဟ်ရဲ့ရာဟ်မတ်နဲ့မင်းတို့မျောလင်းချက်မကင်းနဲ့ယာအီဘာဒီအလ္လဒီနာစရဖူအလာအန်ဖူစင်လာတကနတူမင်ရာဟ်မတ်အလ္လာတိတ်အားဖို့ကောင်းဒီယတ်မှာအလ္လာဟ်ရှင်မြတ်ကအိုးငါရဲ့တကွာရှိတဲ့ငါရဲ့ဘန္တာတွေမိုမင်တွေအီဘာဒတ်တာလုပ်တဲ့သူတော်စင်တွေအဲ့လိုမပြောဘူးဟဲ့ဂုနာလုပ်တဲ့ငါရဲ့ဘန္တာတွေမင်းတို့လာတကနတူမင်ရာဟ်မတ်အလ္လာအလ္လာဟ်ရဲ့ရာဟ်မတ်နဲ့မျောလင်းချက်မကင်းကြနဲ့မင်းတို့မျောလင်းချက်မကင်းတဲ့အလ္လာဟ်ရာဟ်မတ်နဲ့မျောလင်းချက်ထားပြီးတော့မှပိုင်တဲ့အလုပ်ကိုအစ္စလာမ်ကရှရီယတ်ကခွင့်ပြုတဲ့အဲ့ဒီအတိုင်းတာဘောင်တဲကနေပဲအလုပ်လုပ်ရှရီယတ်ကအစ္စလာမ်ကခွင့်မပြုတဲ့ဟာအဲ့ဓာတွေကိုမင်းတို့မလုပ်ကြနဲ့အဲ့ဓာကိုရှောင်ပါအဲ့ဓာတွေကိုရှောင်ပါအစ္စလာမ်ရဲ့ပုံစံအတိုင်းမိမိတို့စီးပွားရေးတွေကိုလှုပ်လာလို့ရှိရင်ချမ်းသာမယ်အလ္လာဟ်ရှိမြတ်ကဒုနီယာမှာလည်းစိတ်ချမ်းသာအောင်ထားမယ်အာခရတ်မှာလည်းစိတ်ချမ်းသာအောင်လုပ်ဟာလာနဲ့ရှာလို့ရှိရင်စိတ်ချမ်းသာမှုကိုအလ္လာဟ်ကချီးမြှင့်လိုက်ဟာလာနဲ့မဆိုင်စိတ်ချမ်းသာမှုကကိုယ်ရမှာမဟုတ်ဘူးစိတ်ချမ်းသာမှုကိုယ်မှာရှိမှာမဟုတ်ဘူးဒါကြောင့်ဒီအတိုးကိုကျွန်တော်တို့ကလွတ်လိုက်ရမယ်အတိုးကိုလွတ်လိုက်အလ္လာဟ်ရှိမြတ်ကဘယ်လောက်ချစ်စရာကောင်းတဲ့ပုံစံနဲ့ကျွန်တော်တို့ကိုပြောတယ်လွတ်လိုက်တစ်ဖက်မှာအတိုးကိုမှလွတ်လို့ရှိရင်အလ္လာဟ်ကစစ်ကြေညာတယ်လို့ပြောတယ်အလ္လာဟ်ကစစ်ကြေညာတဲ့သူဘယ်တော့မှအောင်မြင်ဖို့မရှိဘူးဘယ်တော့မှအောင်မြင်မှာမဟုတ်ဘူးအဲကြောင့်စီးပွားရှာတဲ့အခါမှာဟာလာလီနဲ့ကျွန်တော်တို့သူများကိုဘယ်လိုခေါင်းပုံဖြတ်မယ်အဲ့ဓာတွေကိုပဲကျွန်တော်တို့ကြည့်လို့မရဘူးHazrat Jarir ibn Abdullah Bajali radiyallahu ta'ala သူ့အကြောင်းလာHazrat Jarir ibn Abdullah Bajali radiyallahu ta'ala တို့တခင်ကစာပါတွေထဲမှာတိတ်ချောတဲ့စာပါတွေထဲမှာပါတယ်အရန်ချောတဲ့စာပြီးနှစ်ပါးရှိတယ်လို့ဆိုပြီးတော့ဆိုကြတယ်တစ်ပါးကတော့ Hazrat Dahya Kalbi radiyallahu ta'ala သူဘယ်လောက်ချောလဲဆိုသူ့ပုံစံနဲ့ Hazrat Jibril ကများသောအဖြစ်တမန်တော်ရှိကိုလာချောလွန်းလို့သူအပြင်ထွက်လို့ရှိရင်အားလုံးတအားကြည့်လွန်းလို့မျက်နာမှာသူမျက်နာကိုပါအုပ်ထားရတယ်လို့ဆိုနောက်တစ်ခါHazrat Jarir ibn Abdullah Bajali Hazrat Umar radiyallahu ta'ala ကသူ့ကို Yusuf hadil umma လို့ပြောတယ်ဒီ ummat ရဲ့ Yusuf ဆိုပြီးတော့မှ Hazrat Umar radiyallahu ta'ala ကပြောသူ့ကိုတမန်တော် sallallahu alaihi wasallam ရှိမှသူအစ္စလာမ်ကိုလက်ခံတဲ့ချိန်ဘယ်တုတ်တဲ့ချိန်တမန်တော်သူ့ကိုပြောမွတ်စလမန်တိုင်းနဲ့ပတ်သက်ပြီးတော့အကောင်းကိုမြင်ပါအကောင်းကိုလိုလားပါသူ့ကိုတမန်တော်မှားလိုက်အဲကြောင့်တသက်လုံးမွတ်စလမန်နဲ့ပတ်သက်ပြီးအကောင်းမြင်တယ်ဘယ်တော့မှမွတ်စလမန်ကိုမကောင်းသူမလုပ်ဘူးမွတ်စလမန်ကိုဒုက္ခရောက်အောင်သူမလုပ်ဘူးအဲကြောင့်သူ့ရဲ့အဖြစ်ပြက်တော်တော်နာမည်ကြီးတဲ့အဖြစ်ပြက်တစ်ခုကျွန်တော်တို့ကြားဘူးမယ်အဲဒါဂျရီဘင်အဗ်ဒူလာဘဂျလီရဇီအလ္လာဟူတအာလာတစ်ခေါက်မြင်းတစ်ကောင်ဝယ်တယ်ဝယ်တော့ဟိုဘက်ကရောင်းတဲ့သူကမြင်းကို300နဲ့ရောင်းတယ်သူကပြောတော့300ကောင်းတယ်ရတယ်သူဈေးတဲ့တော့ပြီးတော့သူစီးကြည့်တော့ပြောတော့မဟုတ်ဘူး300မဟုတ်ဒီမြင်းက400တန်တယ်400ပြန်နောက်တစ်ခေါက်ပြန်စီးတော့900 600 900 800အဲ့တော့သူ့ကိုပြောတယ်800နဲ့မင်းဒီမြင်းက800တန်တယ်800ပေးဟိုဘက်ကလူကအံ့ဩတယ်ကျွန်တော်က300နဲ့တောင်ပေးဖို့အစင်သစ်ခမ ्या ကို800တောင်ခမ ्या ပေးတယ်ဘာဖြစ်လို့လဲHazrat Jarir ibn Abdullah Bajali radiyallahu ta'ala တို့တခင်ကပြောပြတယ်ငါ့ကိုတမန်တော်မြတ် sallallahu alaihi wasallam ရှိမှာဘယ်လောက်ခဲ့တဲ့အချိန်တော့တမန်တော်ပြောတယ်မွတ်စလမန်တိုင်းကိုနဲ့ပတ်သက်ပြီးအကောင်းမြင်ရမယ်အကောင်းလိုလားရမယ်အဲ့ဒါကြောင့်မင်းမြင်းကငါစီးကြည့်တာ300တန်တဲ့မြင်းမဟုတ်ဘူးမင်းမြင်းက400တန်တယ်လို့ငါပထမထင်တယ်ပြီးတော့ပြန်စီးကြည့်တော့ပြန်အဲ့လိုနဲ့နောက်ဆုံးမင်းမြင်းက800တန်တဲ့မြင်းဆိုလို့အဲ့ဒါကြောင့်800ပေးတာအရှိကလူကိုအခုကျွန်တော်တို့လက်ရှိအနေထားနဲ့ပြန်ကြည့်ပြောင်းပြန်အရှိကလူကဘိုင်းနာတို့လာရောက်နေပြုတ်တယ်ဆိုသူ့ကိုဘယ်လိုနင်းရမလဲဘယ်လိုလုပ်ရမလဲဘယ်လိုဈေးကိုဘာလုပ်ရမလဲအဲ့တော့အဲ့ဒါလေးတွေကျွန်တော်တို့ဒီအကျင့်တွေကိုဒါတွေကိုဖျောက်အစ္စလာမ်ကပြောတဲ့ပုံစံမျိုးနဲ့ကိုကလှုပ်ကိုရှာထားတဲ့စီးပွားရှာထားတဲ့တဲမှာလူတာတန်းတာအဲ့ဒါတွေကိုအခုနပြောတဲ့အတိုးကိုအလ္လာဟ်ကဖြတ်စည်းတယ်ဝယုဒ်ဘီဆဒကာကိုဆဒကာကိုအလ္လာဟ်ကတိုးပေးတယ်ဟဇရတ်အဘူဘကာဆစ်ဒီကရဇီအလ္လာဟူတအာလာတို့တခင်ရဲ့လက်ထက်မှာတစ်ခေါက်ကတ်ဆိုင်သွားတဲ့လူတွေတော်တော်ကိုဒုက္ခတွေရောက်စားဖို့မရှိတောက်ဖို့မရှိဒုက္ခတွေရောက်အဲ့ဒီခါမှာဟဇရတ်ဥစမာနီဂနီရဇီအလ္လာဟူတအာလာတို့တခင်ရဲ့စီးပွားရေးမြင်းတွေနဲ့မြင်း1000နဲ့ပစ္စည်းတွေစားစရာတောက်စရာဘာတွေအားလုံးရောက်လာတယ်မဒီနာမြို့ဒီမှာကုန်တယ်တွေပြေးကြတယ်
ပြေးကြပြီးတော့သူ့ကိုအမျက်ပေးတယ်ဒီထဲမှာအရင်ထဲမှာအမျက်ကျွန်တော်2ချက်ပေးမယ်Hazrat Usman ပြောတယ်ငါ့ကိုဒီထက်ပိုပြီးပေးထားတဲ့သူရှိတယ်သူတို့ကပြောတယ်4ချက်ပေးမယ်အဲ့လိုတဖြည်းဖြည်းနဲ့တင်သွားတယ်နောက်ဆုံးသူတို့ပြောတယ်အများကြီးกว่าမရနိုင်ဘယ်လိုလုပ်မလဲဘသူပေးထားတာလဲHazrat Usman ကိုပြောတယ်ဒီလောက်အများကြီးမင်းကိုဘသူပေးလဲဆိုတော့ Hazrat Usman Ghani radiyallahu ta'ala တခင်ကမင်းရှင်ငါ့ကိုအလ္လာဟ်ပေးထားမန်ဂျာဘီလ်ဟာဆနာဖလာဟူအရှရူအမ်သာလီယာတခုမှာ10စတကြက်ကို10စအမျက်ပေးမယ်လို့အလ္လာဟ်ကပြောထားအဲ့ဒါကြောင့်ငါမပေးဘူးကွာဆိုပြီး Hazrat Usman Ghani radiyallahu ta'ala ကအဲ့ဒါဒီအားလုံးကိုမဒီနာမြို့မှာလှူလိုက်အဲ့ဒီနေ့ Hazrat Abdullah ibn Abbas radiyallahu ta'ala ကအိမ်မက်တဲ့တမန်တော်မြတ်ဆလ္လာလာဟ်အလိုင်းဝါဆလမ်တမန်တော်မြင်းစီးပြီးတော့တနေရာကိုအလင်းဆလိုနဲ့တမန်တော်သွားနေHazrat Abdullah ibn Abbas ကတမန်တော်ပြောတယ်တမန်တော်ကျွန်တော်မူလာကတ်လုပ်ချင်တယ်တမန်တော်နဲ့စကားနဲ့ပြောချင်တမန်တော်ပြောတယ်အချိန်မရှိဘူးငါမှာဒီနေ့ဘာဖြစ်လို့လဲဟိုဂျန်နတ်ရဲ့ဟူရ်နဲ့ဥစမန်ကိုအလ္လာဟ်ကနိကာလုပ်ပေးလိုက်တယ်ဥစမန်ရဲ့ကနေလှုပ်လိုက်တဲ့လှုပ်ရက်ကိုအလ္လာဟ်ဘယ်လောက်နှစ်သက်သွားလဲဆိုဂျန်နတ်ရဲ့ဟူရ်နဲ့သူ့ကိုနိကာလုပ်ပေးလိုက်တယ်အဲ့ဒီနိကာရဲ့ဝလီမာမှာအလ္လာဟ်ကဖရစ်တာတွေအားလုံးကောင်းကင်တမန်မလာအီကာတွေအားလုံးနဗီတွေအားလုံးကိုတတ်စေလို့အဲ့ဒီကိုငါသွားနေတယ်ဆိုပြီးတော့တမန်တော်မြတ်ဆလ္လာလာဟ်အလိုင်းဝါဆလမ်ကအမိန့်ရှိတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဇကာတ်ပေးတာတော့ပေးတာပဲတကန္တာဇကာတ်ကိုပေးသူအဲ့လိုအပြင်ကျွန်တော်တို့ဒီဘက်ကနေထပ်ပြီးတော့မှကောင်းမှုတွေကိုကျွန်တော်တို့အခုလိုအပ်တဲ့ချိန်တွေမှာလှူတာတားနာတွေကိုကျွန်တော်တို့လုပ်ကြပါလို့အလောရှမြတ်သခင်ကျွန်တော်တို့ကိုသဘောပေါက်နားလည်ပြီးတော့မှအတိုးရဲ့အနိဋ္ဌာယုံစိုးကြိုးတွေဒါဒီထက်အများကြီးရှိသေးတယ်ကျွန်တော်ဒီလောက်ကိုနည်းနည်းပါးပါးဒါခြုံပြီးတော့မှပြောပြအဲ့ဒါကြောင့်အတိုးနဲ့ပတ်သက်ပြီးအတိုးဆိုတာကတော့ဘာကိုခေါ်လဲအတိုးဆိုတာကကိုယ်လူတယောက်ကိုပတ်စံပေးပြီးတော့ဒီတယောက်ကိုပေးပြီးတော့တခုပေးပြီးအဲ့ဒီကနေပြီးတော့မှကိုကပေးတဲ့ချိန်မှာတတ်မှတ်ပြီးတော့မှဒီပေးလိုက်တဲ့ပုံမှာဘလောက်ငါ့ကိုပြန်ပြီးတော့ပေးရမယ်ဆိုဒီလောက်ရဲ့ပုံအဲ့ဒါအတိုးလို့ခေါ်တာကိုကတတ်မှတ်ပြီးတော့မှဘလောက်ပေးလိုက်တယ်ကိုကလူတယောက်ကိုပတ်စံပေးလိုက်တယ်ပတ်စံအလုပ်ထဲမှာဒီပတ်စံထည့်လိုက်တယ်9သိန်းထည့်လိုက်တယ်တစ်လကိုကျွန်တော်9000ပြန်ပေးအဲ့ဒါမျိုးတွေဒါတွေအားလုံးကဒါအတိုးထဲမှာပါတယ်ဒါကြောင့်အတိုးရဲ့အနိဋ္ဌာယုံတွေကအများကြီးဒါတွေကိုသဘောပေါက်နားလည်ပြီးတော့မှကျွန်တော်တို့ဒီပေါ်မှာအမလ်ကျင့်သုံးနိုင်တဲ့တောဖီကိုလောက်ရှိမဲ့သခင်ကျွန်တော်တို့အားလုံးကိုချီးမြှင့်ပေးသနာတော်မူပါစေဝါခီရူဒါဝါနာအန်အလ်ဟမ်ဒူလ illah ရဘ်ဘီလ